Oke, kurang uce pai. Oh, kin shu kurang gulu apa i? Oh, kin shu di rumi dia masih ada jenuh. Eh, yau cing sih gua yuku bengkulu ya juga. Ya, amin. Eh, no, kebau jangan nih. Asal bulu ma, aci no. Ero jini bida chama ili di ba. Ero chenro sato ne lu pyo lu shen. Sato ne lu pyo lu shi yin chenro ga. Di ma shi re chu. Khana khana pyo ke de. Te chu ta ro chan sa pa de. Chenro ene pa ima lo ka. Te chu sa yi le. Ma sa ma cha yi le. Sa te lai. နော်တခါတလေကြတော့သူတို့မစားဘူးမစားလို့ရှိရင်လည်းအစာစားဖို့ရန်အချိန်တန်နဲ့အချိန်ဖြစ်သောကြောင့်စားထည့်လိုက်တခုခုလေးကိုရအောင်စားထည့်လိုက်ဆိုပြီးတော့မှသူတို့ပြောတယ်ပြောပြီးတော့မှကိုစားတဲ့အစာလေးဘယ်လိုအရသာရှိလဲပြန်ပြောဆိုပြီးတော့မှအဲ့လိုအမြဲတမ်းပြောတယ်တဲ့အားကြောင့်မလို့ဒီနေ့ညမှာလည်းကျွန်တော်တို့စားသုံးခြင်းဖြစ်သောကြောင့်အဲဘုရားကတော့ကျွန်တော်တို့ကိုနီလမျိုးစုံနဲ့ကျွေးမွေးมาဖြစ်ပါတယ်လို့နော်အဲဂျာရီအကဘာဦးချမ်းအတိက26 26ကနေ28ဒီအရင်ဖတ်မယ်တဖန်ဘုရားသခင်ကငါတို့ပုံသဏ္ဍာန်နဲ့တဏီတဏ္ဍာန်ဒီလူကိုဖန်ဆင်းကြသောသူသည်ပင်လယ်ငါတို့ကို၎င်းမိုးကောင်းငင်ငှက်တို့ကို၎င်းသားရင်တို့ကို၎င်းမြေတပြင်လုံးနှင့်တကွမြေပေါ်မှာတွားတက်သောတိရစ္ဆာန်အပေါင်းတို့ကို၎င်းအုပ်ဆွေးစီဟုအမိန်တော်ရှိ၏တို့တို့ဘုရားသခင်သည်မိမိပုံသဏ္ဍာန်နှင့်အညီလူကိုဖန်ဆင်းတော်မူ၏ဖယားသခင်ပုံတရာနဲ့အညီလူယောက်ျားလူမိန်းမကိုဖန်ဆင်းပြီးလျှင်အချင်းတို့မြားပြားစွာမွေးဖွားကြလောမြေကြီးကိုပြည့်စည်၍နိုင်ကြလောပင်လယ်ငါးတို့ကို၎င်းမိုးကောင်းငှက်တို့ကို၎င်းအသက်ရှင်၍မြေပေါ်မှာလှုပ်ရှားတတ်သောတိရစ္ဆာန်အပေါင်းတို့ကို၎င်းအုပ်ဆိုးကြလောဟုမိန့်တော်မူ၍သူတို့ကိုကောင်းချီးပေးတော်မူ၏အာမင်နောက်တပိုက်ကတော့ဗျာဒိတ်ကျမ်းကကျမ်းပိုက်ကိုဖတ်မယ်ဗျာဒိတ်ခန်းကြီးတိအငယ်6ဖြစ်တယ်ဗျာဒိတ်တိ6မှာမိမိခမဲတော်ဖရာသခင်ရှိ၌ငါတို့ကိုရှင်ဘုရင်အရာနှင့်၎င်းယေပရောဟိတ်အရာနှင့်၎င်းဖန်ထားတော်မူသောသူသည်ကဘာအဆက်ဆက်ဘုံအတ္တိအစံတတိရှိတော်မူစေတည်းအာမင်အဲဒါကတော့ကျွန်တော်ယူဒတန်ကျမ်းကနေဖတ်တာဖြစ်ပါတယ်။ဒါပေမဲ့ဒီကနေrecovery ကျမ်းကနေကျွန်တော်ဖတ်ချင်ပါတယ်။မိမိခမဲတော်ဖရာသခင်ရှေ့၌ငါတို့ကိုနိုင်ငံတော်နှင့်ယေဘုဟိတ်များဖြစ်စေတော်မူသောကိုတော်သည်ကာလအစဉ်အဆက်ဘုံအတ္တိအစွမ်းတတ္တိရှိတော်မူစေတည်း။အာမင်။ဒီလိုရှိရင်ဒီဗျာဒိတ်ကျမ်းမှာပဲအခန်းကြီး7အပိုင်ငယ်15လေးတစ်ပိုက်ကိုပြန်ဖတ်ချင်ပါတယ်အဲ့တော့ကျမ်းပိုက်လေးတွေအားဖြင့်လည်းဖျားသခင်တိဆောက်ကျွေးမွေးပါစေတတမကောင်းငင်တမန်သည်တပိုးမှုတ်သောအခါကောင်းငင်ဘုံ၌ကြီးသောအတန်ကိုကတီကြီးသောအတန်တို့ကလောကီနိုင်ငံသည်ငါတို့အရှင်၏နိုင်ငံဖြစ်လေပြီထိုအရှင်၏ခရစ်တော်နိုင်ငံဖြစ်လေပြီသူသည်လည်းကမ္ဘာအဆက်ဆက်အစိုးဆန်တော်မူမည်ဟုပြောဆိုကြ၏အာမင်နှုတ်ကပတ်တော်အပြင်အရောက်ချင်းစီကိုဖျားသခင်အဲရှင်းလင်းစွာဖွင့်ပြအလင်းပေးပါစေအာမင်အဲတော့ကျွန်တော်အာမင်ကျွန်တော်ဒီမှာခဏလေးဆုတောင်းမယ်နော်ဖျားသခင်ယေရှုတင်နေဘုရားသခင်ရှုကရောဤနာမကိုခေါ်လေကရောဤနာမအထဲမှာကျွန်တော်ဆုယုံပါ၏ကိုယ်တော်ပဲကျွန်တော်ကိုတိဆောက်ကျွေးမွေးပါသားရဲ့နှုတ်ကိုဖွင့်ပါအယောက်ချင်းစီကိုကိုရိုတိဆောက်ကျွေးမွေးပါဖွင့်ပြသွန်သင်အလင်းပေးပါ။အိုသခင်ယေရှုကိုရိုနာမ၌ဆုတောင်းပါရစေဗျာ။အာမင်။အဲ့တော့ဒီညမှာတော့ဒီဖတ်သွားတဲ့ကျမ်းချက်ထဲမှာပထမဦးဆုံးကပ္ပာဦးကျမ်းကိုကြည့်တဲ့အခါမှာကပ္ပာဦးကျမ်းကိုကြည့်တဲ့အခါမှာတစ်တစ်ချက်ကဖျားရဲ့ပုံသဏ္ဍာန်နဲ့အညီဖန်ဆင်းခြင်းအကြောင်းကိုဖယားကပြောထားတယ်ပြီးလို့ရှိရင်နောက်အောက်ပိုင်းဒီမှာကျတော့တဒံတော်နဲ့အညီဖန်ဆင်းပြီးတော့မှမြားပြားစွာမွေးဖွားခြင်းနဲ့ပြောတယ်မြေကြီးကိုပြည့်စည်လို့ပြောတယ်နောက်ပြီးတော့မှနောက်အောက်ပိုင်းဆက်
ဖတ်လို့ရှိရင်တော့ခံစဉ်ခံအရာအလုံးကိုအုပ်ချုပ်ဖို့လို့ပြောတယ်တကယ်ဆိုရင်အဲ့ဒီမှာတည်းကဖရားရဲ့အကြံစီနဲ့ယူရချက်ကတန်းစီပြီးတော့မှချပြထားတယ်ဆိုတော့ကိုကျွန်တော်လေးပြန်လဲတဖန်အဲ့ဒီစာပိုက်လေးတွေကိုဖတ်ပြီးတော့မှပြန်လဲတဖန်ကျွန်တော်ကကြွေးမွေးခြင်းခံရတယ်အဲ့တော့စစချင်းမှာဖရားရဲ့တံတန်နဲ့အတူလူကိုဖန်ဆင်းထားပြီးတော့မှအခန်းကြီးနဲ့အမေအငယ်ခုနှစ်ကိုရောက်တဲ့ခါမှာမြေမုံထဲကိုထည့်လိုက်မြေမုံနဲ့လှုပ်တဲ့ခန္ဓာတွေကိုထည့်လိုက်တယ်ထည့်ပြီးတော့မှအဲ့ဒီဥယျာဉ်ထဲမှာအသက်ပင်နဲ့ကောင်းမကောင်းအပင်ရဲ့အရှိမချထားလိုက်တယ်။အဲ့တော့သူကအုပ်ဆိုးဖို့နိုင်ဖို့လို့ဖခင်ကပြောတယ်။အဲ့တော့အုပ်ဆိုးဖို့နိုင်ဖို့လို့ပြောလို့ရှိရင်အဲ့ဒီမှာလူဒီကျွန်တော်တို့သိပြီးသားပဲအသက်ပင်ရဲ့အသီးကိုယူပြီးတော့မှစားလိုက်ခြင်းအပြင်အသက်ရှင်ပင်ဖြစ်တဲ့ကိုတော်ဖခင်သုံးပါးတပါးဖခင်ကိုတော်တိုင်အပြင်လူဒီပေါင်းဖက်ပြီးတော့မှဒီလောကကိုအုပ်ဆိုးဖို့နိုင်မှုအလုပ်ကိုလက်တွေ့လုပ်ရမှာဖြစ်တယ်။အဲ့တော့အဲ့ဒီနေရာမှာဖခင်ကဘာဖြစ်လို့ဒီလိုမျိုးလူကိုဖန်ဆင်းပြီးတော့မှအဲ့လူမျိုးလှုပ်ထားလဲဆိုရင်တကယ်တော့ဖခင်နဲ့နှဆိုးစာတန်နေရာအဲ့ဒါမှာပြဿနာဖြစ်နေတယ်။နှဆိုးစာတန်ကပ္ပဝုဇ္ဇအခန်းကြီး1အငယ်1မှာဖခင်ကောင်းကင်နဲ့မြေကြီးကိုဖန်ဆင်းပြီးတော့မှအပိုက်ငယ်2ရောက်တော့မြေကြီးကအစင်းတရံမရှိရေအမောင်ဖုံးလွှဲခြင်းခံရ။ဘာဖြစ်လို့လဲဆိုလို့ရှိရင်ကောင်းငင်ဘုံကနေဖခင်ကိုပုံကန်တဲ့အဲလူစီဖာဟာကြဆင်းလာပြီးတော့မှမြေကြီးကိုသူကရယူထားလို့ဖြစ်တယ်။အဲ့တော့မြေကြီးကိုတကယ်တော့ကောင်းငင်ဘုံမှာသူကဖခင်ကိုနေရာလူကျင်တာကောင်းငင်မှာဖခင်ကိုနေရာလူပေမဲ့ဖခင်ကသူ့ကိုနေရာမပေးတဲ့ခါမှာသူကမြေကြီးကိုကြလာပြီးတော့မှမြေကြီးမှာသူကနေရာယူလိုက်တယ်။မြေကြီးကိုနေရာယူလိုက်တဲ့ခါမှာဖခင်ကတကယ်တော့မြေကြီးကိုပြန်လဲရယူဖို့ရန်အဲ6ရက်လုံးလုံးမြေကြီးကိုပြန်လဲရယူဖို့ရန်ပြင်ဆင်ပြီးတော့မှနောက်ဆုံးမှာ6ရက်မြောက်သောနေ့မှာဖခင်ကလူကိုဖန်ဆင်းလိုက်တာဖြစ်တယ်။အဲ့တော့လူကိုဖန်ဆင်းတဲ့အခါမှာသူကတစ်တချက်ဖခင်ရဲ့တံတန်နဲ့အညီဖန်ဆင်းလိုက်တယ်။အဲ့တော့ကျွန်တော်တို့ငငယ်ကအင်ကြီးချုပ်တာတွေရှိတယ်။အင်ကြီးချုပ်တာကအခုလိုမျိုးready made ခင်မဟုတ်ဘူး။အာဒီဆက်ချုပ်တဲ့အဲသူတွေဆိုင်မှာသွားပြီးတော့မှချုပ်တဲ့အခါမှာကျွန်တော်ရဲ့ဝတ်ဖို့အင်ကြီးတွေဆိုရင်ကျွန်တော်ခန္ဓာကိုယ်နဲ့တိုင်းပြီးတော့မှချုပ်တယ်။ချုပ်ပြီးတော့မှအဲကျွန်တော်ဝတ်ဖို့ကျွန်တော်အတွက်ပဲဖြစ်တယ်။အဲ့တော့ဖခင်ကလည်းသူ့ရဲ့တဏ္ဍာနဲ့အဲတူညီတဲ့လူကိုသူကဖန်ဆင်းထားပြီးတော့မှသူဝတ်ဖို့သူလူအထဲမှာလာနေဖို့ဒါဆိုရင်ဖခင်ကသူဖန်ဆင်းခံစာတမဏတ်ကိုသူကပြန်လည်ပြီးတော့မှအနိုင်ရဖို့ရန်ဖန်ဆင်းခံစာတမဏတ်ရဲ့ပိုင်ထားတဲ့မြေကိုဖခင်ကပြန်လည်ရယူဖို့ရန်ဖခင်အနေနဲ့သူကမယူဘဲနဲ့လူအထဲကနေတစင်းပြန်လည်ရယူဖို့ဖြစ်တယ်အဲ့တော့လူဒီအဲ့ဒီအချက်ကိုဟိုမတိလိုက်ဘူးမတိလိုက်တော့ကြောင့်သူကဖရာသခင်ရဲ့အကြံစီဖရာရဲ့စီမံကိန်းဖရာရဲ့ရွယ်ချက်ကိုသူကလက်လွတ်ဆုံးရှုံးသွားတယ်အဲ့တော့လက်လွတ်ဆုံးရှုံးသွားပြီးတော့မှမြေကြီးမှာဘသူကပဲနေရာရသွားလဲဆိုရင်လူကိုဖရာကတာဝန်ပေးပေမဲ့လူကိုဖရာအခွင့်အရေးပေးပေမဲ့အဲလူကိုဖရာကအရာခတ်သိမ်းကိုခန့်အပ်ထားပေမဲ့လူဒီအဲ့ဒီအရာကိုသူကမရဘဲနဲ့လက်လွတ်ဆုံးရှုံးပြီးတော့မှနတ်ဆိုးစာတန်ရဲ့လက်စားခြင်းကိုခံရပြီးတော့မှသူကဘာမြကြီးကိုလက်လွတ်ဆုံးရှုံးသွားတယ်။ဒါဆိုကဘာမြကြီးကိုဘသူရသွားလဲဆိုနတ်ဆိုးစာတန်ရသွားတယ်။ကဘာမြကြီးကိုနတ်ဆိုးစာတန်ရယုံမကဘူး။နတ်ဆိုးစာတန်ကဘာအထိရသွားလဲဆိုရင်လူရဲ့သွေးသားအထိသူကနေရာရသွားတယ်။လူရဲ့သွေးသားအထိနေရာရသွားပြီးတော့မှဖခင်ကလက်လွတ်ဆုံးရှုံးတဲ့အခါမှာကဘာဦးကျန်၁၂ရောက်လာတဲ့အခါမှာဖခင်ကဗာပြန်လှုပ်လိုက်လဲဆိုရင်လူတယောက်ကိုပြန်လဲခေါ်ထုတ်လိုက်တယ်ရွေးထုတ်လိုက်တယ်အဲ့ဒါအာဗြဟံကိုဖခင်ကပြန်လဲရွေးထုတ်လိုက်တယ်အာဗြဟံကိုဖခင်ကပြန်လဲရွေးထုတ်ပြီးတော့မှဖခင်ကသူကဗာလှုပ်လဲဆိုလို့ရှိရင်အဲ့ဒီအာဗြဟံရဲ့မျိုးဆက်ကနေသူကလူတစုကိုသူကပြန်လဲပြီးတော့မှရယူဖို့ပြင်ဆင်တယ်အာဗြဟံရဲ့မျိုးဆက်ကနေယာကုပ်အပြင်ဣသရေလလူစုဆိုပြီးတော့မှဖခင်တခင်ကလူတစုကိုသူရယူတယ်အဲ့ဒီလူတစုကိုရယူပြီးတော့မှသူကအဲ့ဒီလူအုပ်စုအထဲမှာသူကနေပြီးတော့မှအဲ့ဒီလူတွေအထဲမှာသူကအုပ်ချုပ်ပြီးတော့မှအဲ့ဒီလူတွေအပြင်ဖခင်ကသူဘသူလဲဆိုတာကိုသူကချပြဖို့ရန်ပြင်ဆင်တယ်အဲ့တော့အဲ့ဒီလိုမျိုးပြင်ဆင်တယ်ဒါပေမဲ့ဖခင်ကသူတို့ရဲ့အခြေအနေကိုသိတဲ့အခါမှာတဆင့်ပြီးတဆင့်တဆင့်ပြီးတဆင့်အာဗြဟံလက်ထက်ကနေချူတင်ပြီးပြောထားတယ်မင်းရဲ့သားစဉ်မြေဆက်ဟာနော်ဒီအဲ့ဒီအဲဂုတုပြည်မှာနှစ်ပေါင်း400ကျွံခံရမယ်ဆိုတာလေကြိုတင်ပြီးပြောထားတဲ့အတိုင်းပဲတကယ်ပဲကျွံခံပြီးတော့မှ
ပြန်လဲပြီးတော့မှအဲ့ဒီအဂုတုဘီကနေပြန်လဲခေါ်ထုတ်ပြီးတော့မှတော်ထဲမှာနှစ်40ထပ်ပြီးတော့မှလေပတ်ခိုင်းတယ်တကယ်တမ်းကျတော့လေနှစ်40ကလေပတ်ခိုင်းတာကဖခင်ရဲ့အကြံစီနဲ့ရွေချက်ကဟိုရက်တူအတွင်းမှာခန္ဓာကိုယ်ဝင်ဖို့ပါပဲဒါပေမဲ့ရက်တူအတွင်းမှာခန္ဓာကိုယ်မသွားဘဲနဲ့နှစ်40တော်ထဲမှာပတ်ဖို့ရန်အဲ့ဒီလူတွေအားဖြင့်ပဲအဲသူတို့ခေါင်းဆောင်တွေအားဖြင့်ပဲတော်ထဲမှာပိုက်တဲ့အခွင့်အရေးကိုပြန်ဖြစ်သွားတာအဲ့တော့အဲသူတို့နောက်တစ်မျိုးပြောမယ်ဆိုသူတို့ရဲ့မယုံကြည်ခြင်းပေါ့သူတို့ဖျားပေါ်မှာစိတ်မချခြင်းဟိုဖျားကိုဖျားနဲ့မပူပေါင်းခြင်းပေါ့ဖျားကိုနေရာမပေးခြင်းပေါ့သူတို့ရဲ့သွေးသားဇာတိကိုနေရာပေးခြင်းစိတ်သက်ကိုလေ့ကျင့်ခြင်းအဲ့ဒါတွေအားဖြင့်ပေါ့အဲ့တော့စိတ်သက်ကိုလေ့ကျင့်တဲ့အခြေအနေကိုကြည့်မယ်ဆိုလို့ရှိရင်ဘယ်လူမှဖျားကိုမယုံနိုင်ဘူးဘယ်လိုဖျားကိုမယုံနိုင်တော့ဖျားနဲ့ဘယ်လူမှပူပေါင်းလို့မရဘူးအဲ့ဒီခါမှာသူတို့တောထဲမှာနှစ်ပေါင်း40ပြန်လဲပြီးတော့မှအဲပက်ရပြန်ကောအဲ့တော့တောထဲမှာနှစ်ပေါင်း40ပြန်လဲပတ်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 ပြီးတော့မှခါနန်ပြည်ကိုယောရှုအဖင်ဝင်ခွင့်ရတယ်အဲ့တော့ယောရှုအဖင်ဝင်ခွင့်ရပြန်တော့လေယောရှုလက်ထက်မှာသူကခါနန်ပြည်တော်တော်များများကိုသိမ့်ပိုင်သိမ့်ပိုင်သိမ့်ပိုင်တယ်ဒါပေမဲ့တချို့တလီကိုခြံထားတယ်အဲ့တော့တရားသူကြီးမဆာကိုရောက်လာတဲ့အခါမှာဘာဖြစ်လို့ခြံထားတယ်လဲလို့ဆိုရင်တဲ့နောင်လာနောက်သားတွေဒီနောက်ပိုင်းသားစဉ်မျိုးဆက်တွေကဟိုစစ်မှုကိုမသိမှာဆိုလို့စစ်ရဲ့အတွေ့အကြုံရအောင်ဘုရားကခြံထားတယ်လို့ပြောတယ်။အဲ့ဒီခါမှာသူတို့တွေနေမြေသိမ့်ပိုက်ဖို့ရကြံတဲ့လူကဆက်ပြီးသိမ့်ပိုက်ကြတယ်။သိမ့်ပိုက်ပြီးတရားသူကြီးမတ်စာမှာနှစ်ပေါင်းတရားသူကြီးခိကနှစ်ပေါင်းဘလောက်ပြန်ကြာသွားလဲဆိုရင်450ပြန်ကြာသွားတယ်။အဲ့တော့ကျွန်တော်အဲဒီတလောမှာလွမ်းမိုးခြင်းခံရတဲ့အရာတရားသူကြီးမတ်စာကျွန်တော်အတင်းတော်မှာဒီတလလုံးလုံးတရားသူကြီးမတ်စာအကြောင်းပဲပြောတယ်။တရားသူကြီးမတ်စာမှာဒီအဆုံးလေးကိုကျွန်တော်ဖတ်ခြင်းတယ်တရားသူကြီးမတ်စာရဲ့အဆုံးလေးမှာသူကဒါစိတ်ဝင်စားစရာကောင်းတယ်။ဘာပြောလဲဆိုရင်ထိုကာလ၌ဣသရေလရှင်ဘုရင်မရှိလူတိုင်းမိမိစိတ်အလိုရှိတဲ့အတိုင်းပြုတည်တည်တဲ့ဣသရေလတိုင်းမိမှာရှင်ဘုရင်မရှိဘူးတဲ့ရှင်ဘုရင်မရှိသောကြောင့်တဲ့သူတို့စိတ်ကြိုက်သူတို့လှုပ်ကြနေတဲ့သူတို့စိတ်ကြိုက်သူတို့လှုပ်ကြတယ်တဲ့အဲအဓိကတော့ဒီအချက်ကလေးကိုအခြေခံပြီးတော့မှဒီညအများကြီးအဲကျွန်တော်ဆင်ခြင်မှာပေါ့လေနော်အဲ့တော့နောက်ပိုင်းဓမ္မတိကနေလည်းပြန်ချိန်ပြီးတော့မှအဲ့တော့ဣသရေလတိုင်းပြည်မှာဘုရင်မရှိဘူးနော်မျက်စိနဲ့မြင်ရတဲ့ဘုရင်မရှိတာတော့မဟုတ်ဘူးနော်ဘုရင်ဖြစ်တဲ့ဖျားကိုတော်တိုင်ကိုသူတို့ကနေရာမပေးတော့တာနေရာမပေးတော့တာဘာဖြစ်လို့လဲဆိုရင်သူတို့တွေကဒီဖခင်ရဲ့ဗတညင်ကိုသူတို့ကမဖွဲဒီဒီတရားသူကြီးမစာအခန်းကြီး1မှာဆိုလို့ရှိရင်သူကဘယ်လိုမှတ်တမ်းတင်ထားတယ်လဲဆိုလို့ရှိရင်ဖခင်ကသူတို့ဘာပြောလဲဆိုရင်အပိုင်ငယ်1မှာသာဝရဘုရားဤတမန်တော်သည်ဂိလကာလမြို့မှဘောခိမ်မြို့သို့လာ၍သင်တို့ဘိုးဘေးတို့အားငါကြိမ်ဆူသောပြည်တို့အဂုတုပြည်မှသင်တို့ကိုငါဆောင်ခဲ့သည်တင်တို့နဲ့ငါဖွဲ့သောဗတိညင်ကိုငါမဖြတ်အမြဲစောင့်မည်။တင်တို့သည်ဤပြည်သားတို့နှင့်မိသားမဖွဲ့ရသူတို့ရစ်ပလင်များကိုလဲချရမည်ဟုငါဆိုတော်လဲတင်တို့သည်ငါစကားကိုနားမထောင်ကြ။အဲ့တော့ဖျားသခင်ရဲ့စကားကိုဣသရေလမျိုးနားမထောင်ဘူး။တကယ်တော့ဖျားကလေသူဘသူလဲ။သူဟာဒီလူမျိုးကိုအုပ်ချုပ်တဲ့ဖျားဒီလူမျိုးအားဖြင့်လောကကိုနိုင်ဖို့ရန်သူကဒီလူမျိုးအားဖြင့်သူကနိုင်ခြင်းနဲ့အဲ့တော့ဒီလူမျိုးအားဖြင့်တလောကလုံးမှာဖယားဟာဘလူဖယားမျိုးဖြစ်လဲဆိုတာကိုသူကပြချင်တယ်ပြချင်တဲ့ခါမှာတခြားအမျိုးတွေနဲ့သူကမဆက်ဆက်ခိုင်းဘူးငါမင်းတို့ရဲ့ဖယားပါငါမင်းတို့ကိုအဂုတုဘီကနေကယ်ခဲ့တဲ့ဖယားပါငါတပါးတိတာမင်းတို့ကိုတာဝန်ယူတဲ့ဖယားပါငါတပါးတိပဲမင်းတို့အပေါ်မှာကောင်းတာပါလို့ဘလောက်ဖယ်ပြောပြောဒီလူတွေကလေဟိုဖယားနဲ့ဆိုင်သောအရာကိုမစွဲလမ်းမဲနဲ့လောကအရာကိုပဲသွေးသားအရာကိုပဲစွဲလမ်းပြီးပဝင်းကျင်တပါးမျိုးသားတွေနဲ့ပူပေါင်းပြီးတော့သူတို့စိတ်ကအဲ့ဒါကိုရောက်တာသူတို့စိတ်ကအဲ့ဒါကိုရောက်တဲ့ခါမှာဘုရားကအမေအမေအိုးတကယ်ရှုဆရာမိုက်ပိတ်သွားပြီအိုးတကယ်ရှုအမေအာမင်အဲ့တော့ပထမအဆုံးအောတန်ယေလဆိုတဲ့တရားသူကြီးကိုသူကပေါ်ထွက်ခိုင်းပြီးတော့မှအမလူတယောက်ကိုဘုရားသခင်ကခေါ်ထုတ်ပါဒီချီးမြှောက်ပြီးတော့မှအဲ့ဒီလူအပေါ်မှာဘုရားကသူ့ရဲ့ဝိညာဉ်တော်ကိုသွန်လောင်းပြီးတော့မှအဲ့ဒီလူအဖြစ်ဣတိတေလလူမျိုးကိုဘုရားကပြန်ကယ်ထုတ်တယ်အဲ့တော့ပြန်ကယ်ထုတ်ပြီးတော့မှအဲ့ဒီလူမရှိတဲ့နောက်ပိုင်းမှာဟိုလူနောက်ပိုင်း
မွေးဖွားလာတဲ့မျိုးဆက်တွေကဒီဖျားတခြားဖျားတွေနဲ့ပြန်ပေါင်းပြန်ကုန်အဲ့တော့ဖျားကသူတို့ကိုပြောတယ်တဘာအမျိုးသားသားသမီးတွေနဲ့နင်တို့သားတွေကိုတဘာမျိုးသားသမီးတွေနဲ့မပေးစားနဲ့နင်တို့သမီးတွေကိုတဘာမျိုးသားသားတွေနဲ့မပေးဖျားသူတို့ကိုအကျဉ်းချင်ပြောသူတို့နဲ့လည်းမိတ္တဟားယမဖွဲ့နဲ့မေတ္တာမပြနဲ့ဒီလိုမျိုးပဲဖျားပြောပေမဲ့လို့သူတို့ကသူတို့နဲ့မိတ္တဟားဖွဲ့တဲ့မေတ္တာလည်းပြတယ်သူတို့သမီးနဲ့သူတို့အပြန်အလှန်သားသမီးတွေပေးစားပြီးတော့မှဖျားကိုဖောက်ပြန်ကြတယ်ဖះရှိမှာဖောက်ပြန်ကြတဲ့ခါမှာနောက်ပိုင်းမှာဖះကဘာပြောလဲဆိုရင်ငားတဲ့မင်းတို့ရှိမှာယန္တူတွေကိုမနေထုတ်တော့ဘူးတဲ့အခန်းကြီးနှစ်မှာပြောတယ်အခန်းကြီးသုံးရောက်တဲ့ခါမှာဟုတ်ပြီတဲ့မင်းတို့လည်းစိတ်မှုအလေအကျင့်အတွေ့အကြုံလေးရအောင်ဆိုပြီးတော့မှငားမနေထုတ်တော့ဘူးလို့ပြောလိုက်တယ်အဲ့တော့တကယ်တမ်းကျတော့လေဟိုဒီပဲနောက်ပိုင်းမှာဆိုရင်ဖះပြောထားတဲ့အရာနော်ဥပမာတမန်တော်ဝိထုမှာဒီအဲတမန်တော်တွေပြန်ပြီးတရားဟောတဲ့ခါမှာအဲ့စကလုံးလေးကိုတုံတုံပြီးပြောတယ်ကဲသူတို့ဘယ်လိုပြောတယ်လဲဆိုလို့ရှိရင်ဥပမာတမန်တော်ဝိထုအခန်းကြီးတမန်တော်ဝိထုအခန်းကြီး73မှာအဲ့တော့ပေါ်တမန်တော်ကြီးရှင်ပေါ်လူရဲ့ပထမသာသနာပြုခရီးစဉ်မှာအဲ့တော့ပထမသာသနာပြုခရီးစဉ်မှာသူကသူနဲ့ဘာရဗနဲ့သူကသွားတယ်အဲ့တော့သူတို့ဘာရဗရဲ့သူယောဟန်မာကုအမည်ရှိတဲ့ယောဟန်ကပါတယ်ဒါပေမဲ့ဒီပေရဂီမြို့ကိုရောက်တဲ့ခါမှာအဲ့ဒီရဲ့အဲယောဟန်ဆိုတဲ့မာကုကယေရုရှလင်ကိုနောက်ခေါက်သွားတော့အဲ့တော့ပေါလုနဲ့ဘာရဗကဆက်သွားတယ်ဆက်သွားပြီးတော့မှအမှအန်တီအုပ်ဆိုတဲ့မြို့ပြန်ရောက်တယ်အန်တီအုပ်ဆိုတော့နောက်ထပ်အန်တီအုပ်ပထမသာသနာပြုတဲ့နေရာအစတဲ့အစပြုတဲ့အန်တီအုပ်မြို့မဟုတ်ဘဲနဲ့အဲတမန်တော်ဝိထုအခန်းကြီးဆက်သောအပိုက်ငယ်တက်မှာသူတို့အစပြုသာသနာထွက်တဲ့အန်တီအုပ်မြို့တစ်မြို့ရှိတယ်အခုကအပိုက်ငယ်ဆက်လေးမှာနောက်ထပ်အဲပိတိပြည်မှာရှိတဲ့အန်တီအိုမျိုးကိုရောက်တယ်။အဲဒီရောက်တဲ့ခါမှာပေါ်လူကအဲ့ဒီမှာရှိတဲ့သူတွေစကားပြောဆွေးနွေးကြီးနေမှာသူထပြောတာအပိုက်ငယ်16လောက်မှာဗာပြောလဲဆိုရင်အနှစ်50မြလောက်သောကာလပတ်လုံးတောထဲမှာကျူးမွေးတယ်တဲ့။ခါနာပြည်၌လူခဏမျိုးကိုပယ်ရှားပြီးလင်းထိုပြည်ကိုဣတိလရအမျိုးအားအမွေပေးဝင်ကားတယ်တဲ့။ထို့နောက်မှာပရောဖက်ရှမွေလမပေါ်မီအနှစ်450လောက်သောကာလပတ်လုံးတရားသူကြီးတို့ကိုပေးတော်မူ၏တဲ့။အဲ့ဒီမှာဒီမှာရေးထားတာနော်ခါနန်ပြည်၌လူခုနှစ်မျိုးတို့ကိုပယ်ရှားပြီးလျင်ထိုပြည်ကိုဣသရေလအမျိုးအားအမွေပေးကမ်းဝေငှတယ်လို့ပြောတယ်။ဖျားကပယ်ရှားတယ်ခါနန်ပြည်လူမျိုးကိုဖျားပယ်ရှားတယ်လို့ပြောတယ်အဲ့ဒီယန္တုခုနှစ်မျိုးကိုဒါပေမဲ့တည်တည်ချာချာတရားသူကြီးမဆာကိုကြည့်တဲ့ခါမှာဖျားကယန္တုတွေကိုအကုန်မရှင်းတဲ့အပိုင်းတွေပြန်ပါလာပြန်ရောအဲ့တော့ဘာဖြစ်လို့လဲလို့မေးလို့ရှိရင်အဲ့ဒီမှာအဲ့ဒီရဲ့လူတွေရဲ့အခြေအနေကြောင့်ဖယားအလုတ်လုတ်ပေးလို့မရတာဖယားလုတ်ပေးလို့မရတာနောက်တစ်မျိုးပြောမယ်ဆိုကျွန်တော်ကျွန်တော်ခံစားပြီးစင်ကျင်ပြီးတဲ့အရာကြတော့ဟဲ့အော်ဒီဘက်ကအော်ဒီကင်းရှူအာမင်အာမင်အဲ့တော့ဖယားကသူတို့ကိုလုတ်ပေးလို့ကိုမရတာဖယားကသူတို့ကိုလုတ်ပေးလို့မရတာဘာဖြစ်လို့လဲဆိုလို့ရှိရင်သူတို့ကနေဖျားလှုပ်ပေးရင်လဲဖျားပြုတ်တဲ့ဂျေဇုကိုမသိနော်ဖျားလှုပ်ပေးလို့ရှိရင်လဲခဏတာအဲ့ဒီလှုပ်ပေးတဲ့ဂျေဇုကိုခံစားပြီးခဏတာဒီမျိုးသက်ဖျားကိုပြန်မိသွားတဲ့ခါမှာနောက်တော့ဖျားကယန္တူကိုအကုန်မနှင်တော့ပဲနဲ့ခြံထားရတဲ့အနေထားကိုတွေ့တဲ့ခါတွေ့ရတယ်နောက်ပိုင်းမှာတရားသူကြီးတပါးတပါးပေါ်လာတယ်အဲနောက်ပိုင်းမှာဟိုဒီဘိုရာလည်းပေါ်နောက်ပြီးတော့မှဟိုဂီတောင်တို့ပေါ်လာတယ်ဂီတောင်လက်ထက်ရောက်တဲ့ခါကျတော့လေဂီတောင်ဟာသူ့လူမျိုးတွေကိုဟိုဥဆောင်ပြီးတော့မှအဲ့ဒီသူ့ခေတ်မှာရန်သူဖြစ်တဲ့မိဒရန်ကိုသူတိုက်တယ်တိုက်ပြီးတော့မှနိုင်တဲ့ခါမှာဣသရေလလူမျိုးတွေကပြောလဲအိုးကျွန်တော်ကိုဟိုအုပ်ချုပ်ပါဘယင်လုပ်ပါကျွန်တော်ရဲ့ဒီခမည်းရဲ့သားသမီးတွေလည်းအဲမျိုးဆက်ကျွန်တော်ပေါ်မှာအုပ်ချုပ်ပါလို့ပြောတဲ့ခါမှာဂီတောင်သူပြောတဲ့စကားလုံးကအရင်ကောင်းတယ်မင်းတို့ကိုတဲ့ငါမအုပ်ချုပ်ဘူးတဲ့ငါရဲ့သားစဉ်မြေဆက်လည်းမအုပ်ချုပ်ဘူးတဲ့မင်းတို့ကိုဖျားကိုယ်တိုင်အုပ်ချုပ်ပါစေဆိုပြီးတော့မှဂီတောင်ပြောတယ်ဗဇက်ကပြောတာကောင်းတယ်နော်ဗဇက်ကပြောတာကောင်းတယ်ဒါပေမဲ့သူ့ရဲ့စိတ်ထဲမှာဘာရှိလဲဆိုရင်ကဲနင်တို့ရှိမှရှိတဲ့အဲနှစ်တောင်းမှာကဲရွှေတွေငွေတွေငါ့ကိုပေးကွာဆိုပြီးတော့မှရွှေတွေတောင်းတယ်တောင်းပြီးတော့ဘာလုပ်လဲတင်တိုင်းကြီးလုပ်ပြီးတော့မှသူ့ရဲ့အောင်မြင်ခြင်းအမှတ်တရအဲ့တော့နောက်ပိုင်းမှာအဲ့ဒီသင်္นานရုပ်ထုကြီးနဲ့ဣသရေလလူမျိုးတွေကမှားယွင်းကြတယ်ဆိုတာကိုတွေ့ရတယ်။ဒါဆိုရင်ဒီဂီတောင်ကြတော့လေကော
ဟိုအစပိုင်းမှာတော့တအားဟုတ်ပြီမဲသူပြောတဲ့စကလုံးလဲကောင်းပြီမဲသူ့နှလုံးသားထဲမှာဟုတ်သူကဒီအောင်ခေါင်းဆောင်နေရာမှာအုပ်ချုပ်သူနေရာမှာသူနေချင်နေတာလေနေချင်နေတာဗစက်ကတော့မနေချင်ပါဘူးပြောပြီမဲသူကအထင်ကရဖြစ်ချင်တယ်သူနာမည်ကြီးချင်တယ်သူနာမည်ရချင်တယ်အဲ့ဒီခါမှာနောက်ပိုင်းမှာသူ့ရဲ့မာယာမှုဖြစ်သွားတယ်နောက်ဆုံးမှာတယောက်ပြီးတယောက်ပြောနောက်ဆုံးကြတော့ဘယ်သူလဲတရားသူကြီးရဲ့နောက်ဆုံးကဘယ်သူလဲရှင်မွေးလာမဟုတ်ဘူးရှန်ဆောင်ဖြစ်သွားပြန်ကောရှန်ဆောင်ကြတော့မျက်စိတက်မှတ်ခြင်းသွေးသားတက်မှတ်ခြင်းတွေနဲ့အဲအသက်ရှင်တဲ့ခါမှာသူ့အာဘီဣဒရီလာလူမျိုးတွေကိုဖိလိတိတွေရဲ့လက်ကနေကယ်ပြီးမြင်နောက်ဆုံးမှာသူ့ကိုမျက်စိဖောက်လိုက်ရတယ်တကယ်တော့ရှန်ဆောင်လေးမျက်စိမဖောက်မခြင်းအဲ့ဒီရှန်ဆောင်အကြောင်းကိုဖတ်တဲ့ခါမှာရှန်ဆိုမျက်စိမဖောက်မခြင်းဖျားစီကနေတခါမှခွန်အားမတောင်းကျွန်တော်သတိထားမိလိုက်တဲ့အရာပေါ့လေနော်ဒီကျမ်းစာထဲမှာဖျားသခင်ကျွန်တော်ခွန်အားပေးပါလို့တခါမှသူမတောင်းဘူးဖျားရဲ့ဝိညာဉ်တော်သူ့အပေါ်မှာဆင်းသက်တဲ့ခါမှာယံသူကိုနိုင်နိုင်သွားတာအဲ့ဒါဘာလဲဆိုရင်ဖျားကသူ့လူမျိုးကိုသူချစ်တယ်ဆိုတာကိုပြပြီးတော့မှကရုဏာသွန်းလောင်းပေးတာဒါပေမဲ့ရှန်ဆောင်ကသူမျက်စိစပင်အဖြက်ခံပြီးမျက်စိအဖောက်ခံရတဲ့နောက်ပိုင်းကျမှဖျားကျွန်တော်ကိုတစ်ခေါက်လောက်ပြန်လှည့်ပြီးခွန်အားလေးပေးပါအောင်ဆိုဖျားစီမှာပြန်တောင်းတယ်ဒါကြောင့်တရားဟောဆရာတွေတော်တော်များများကဘာပြောလဲဆိုလို့ရှိရင်နောက်ဆုံးအချိန်မှာအဲ့ဒါရှန်ဆုံရဲ့ပြောင်းလဲခြင်းအချိန်မှာတဲ့ဖျားကနောက်ဆုံးမှာအရင်ကထက်များစွာသောလူကိုတတ်ပြီးတော့မှယန္တူကိုအနိုင်ပေးလိုက်တယ်ဆိုတော့ပြောအဲ့ဒါဆရာတွေကဝင်ကပေးကြတယ်အဲ့တော့ဒါဆိုရင်ရှန်ဆုံဘာကြောင့်မျက်စိအဖောက်ခံရတယ်လဲလို့ဆိုရင်သူ့ရဲ့မျက်စိတက်မှတ်ခြင်းကြောင့်တကယ်တမ်းဆိုရင်လေတမဒီယေရှုခရစ်ကိုလက်ထက်ကိုရောက်တဲ့အခါမှာလေသခင်ယေရှုကဘာပြောလဲဆိုရင်မျက်စိမှားရင်မျက်စိမှားရင်မျက်စိကိုဖောက်တဲ့လက်မှားရင်လက်ဖြတ်တဲ့အဲ့တော့လေဟိုသခင်ယေရှုရဲ့စည်းကမ်းနီလန်းလေတအားပြင်းထန်တယ်ရှန်ဆုံလေးမျက်စိမှားတော့မျက်စိအဖောက်ခံရတယ်လေရှန်ဆုံမျက်စိဖောက်လိုက်ခါမှာသူကအရာနဲ့သူကဘုရားကုဏရှင်ကောင်းသားတယ်လေနော်ကုဏရှင်ကောင်းသားတယ်ဒါဆိုရင်ကျွန်တော်တို့ဒီကနေ့ခေတ်မှာကြတော့အဲ့လိုမျိုးဟိုလက်တွေ့မှာမခံစားရပြီမယ်ဖျားသခင်ကျွန်တော်တို့ကိုအဲတုံသင်တဲ့အရာတွေရှိပါတယ်ကဲဟုတ်ပြီအဲ့တော့ဒါဆိုရင်တရားသူကြီးခေတ်မှာနောက်ပိုင်းမှာဆိုလို့ရှိရင်ဟာလေဝိလူတယောက်ကခရီးသွားပြီးတော့မှအဲ့ဒီသူရဲ့ဒီအမျိုးတွေရှိတဲ့တဏှာမှာတဲတယ်တဏှာမှာတဲတဲ့ခါမှာလူစုတွေရောက်လာပြီးတော့မှသူ့မိန်းမကိုအနိုင်ကျင့်တယ်နောက်ပိုင်းမှာသူကအပိုင်မဲ့ဖြတ်စီးပြီးတော့မှအချင်းချင်းရန်တိုက်ကြတယ်ဒါတရားသူကြီးခေတ်မှာဖြစ်ပျက်တဲ့အရာဒါဆိုရင်ဒီလူမျိုးဘာကြောင့်ဖြစ်တယ်လဲလို့ပြောရင်မေးလို့ရှိရင်မေးခွန်းထုတ်ရင်တရားသူကြီးခေတ်မှာဘယင်မရှိလို့တဲ့အဲ့ဒီကာလအဲ့ဒီနောက်ဆုံးအဆုံးနာကာလပို့ဆိုတာပေါ့အစောပိုင်းမှာရှန်တယောက်တယောက်အားဖြင့်ဘုရားသခင်ကအလုလုတယ်ဒါပေမဲ့ဒီမှာဒီစကလုံးလေးကဤတလီလာထိုကာလမှာတဲ့ဤတလီလာတိုက်ပြီးမှာရှင်ဘယင်မရှိသောကြောင့်ကိုယ်စိတ်ကြိုက်အသက်ရှင်ကြတယ်တဲ့ကိုယ်စိတ်ကြိုက်အသက်ရှင်တော့ဘာဖြစ်လဲအချင်းချင်းယံဖြစ်ကြတယ်တက်ကြတယ်ကိလေသာတက်မှတ်ခြင်းနေမတရားမိထုံနေเนาะနိုင်တဲ့သူအားရှိတဲ့သူကဘူကြเนาะကြီးနိုင်ငယ်ညင်းစဲတွေနေဝမ်းမြောက်ခြင်းညီသက်ခြင်းနေမရှိအပြန်အလှန်လေးစားခြင်းတွေတန်ဖိုးထားခြင်းတွေမရှိတော့ဘူးအဲ့ဒါဘာရဲ့သက်တည်လဲလက္ခဏာလဲဆိုရင်ဘယင်မရှိတဲ့လက္ခဏာဖြစ်တယ်ဘယင်မရှိတဲ့လက္ခဏာဖြစ်တယ်ဟုတ်ပြီအဲ့တော့အဲ့ဒီကနေတဖြည်းဖြည်းနဲ့အဲသူတို့ကဘယင်ပြန်တောင်းတဲ့ခါမှာရှောလူကိုဘုရားကဘယင်ဖြစ်ခိုက်ခန့်ထားတယ်အဲ့ဒီရှောလူကိုဘုရားကခွဲခန့်ထားတဲ့နေရာမှာရှောလူနဲ့ပတ်သက်ပြီးဘယင်ချင်းမြောက်တဲ့ခါမှာလေအမျိုးကိုဘုရားကဟိုတိတိကျကျရေးထားတယ်နော်တိကျရေးထားတယ်အဲ့တော့ဗင်ယာမင်အမျိုးဆိုပြီးတိတိကျရေးထားတယ်ဒါပေမဲ့နောက်ပိုင်းမှာဒါဝိဒ်ကိုပြန်ပြီးတော့မှဒီဘယင်ခန့်တဲ့နေရာမှာအဲ့ဒီအဆက်ဆက်ချင်းစကလုံးနေမှာအမျိုးတော့သိမှုစားအောင်အဲ့တော့ဒါဆိုရင်ရှောလူဘယင်ကိုဘုရားသခင်ကပေးလိုက်ပြီးတော့မှရှင်မွေလာကပြောတယ်ရှင်မွေလာကဘုရားကိုပြောတဲ့ခါမှာဘုရားကဘာပြောလဲလို့ရှင်မွေလာတဲ့သူတို့တောင်းတဲ့ဘယင်ပေးလိုက်ပါတဲ့သူတို့ကငါ့ကိုလည်းဘယင်အရာကနေပယ်လိုက်ပြီတဲ့ဒါဆိုရင်ဘုရားကလေအဲသာဓမဏေအားဖြင့်မြေကြီးကဆုံးရှုံးခြင်းခံရတဲ့အချိန်မှာလူအားဖြင့်မြေကြီးကိုပြန်လဲရယူပြီးတော့မှလူအားဖြင့်သူကကဘာမြေကြီးကိုအုပ်ချုပ်ချင်တာဖရာက
ဒါပေမဲ့အာဒံအားဖြင့်ဖယားကပြင်ဆင်တော့လည်းအခွင့်မရဘူးပြီးလို့ရှင်ဣသရေလလူမျိုးအားဖြင့်လည်းဖယားကကမ္ဘာမြေကြီးကိုအုပ်ချုပ်မယ်လို့ဆိုတော့လေအဲဖယားကအခွင့်မရဘူးအဲ့တော့နောက်ဆုံးမှာတော့သခင်ယေရှုတပါးတည်တော်သားတော်ယေရှုခရစ်တော်ကိုလောကကိုစေလွတ်ခဲ့တယ်နော်အဲ့တော့လူသားယေရှုလောကကိုရောက်လာပြီးတော့မှအဲ့ဒီယေရှုထဲမှာသုံးပါးတပါးဖယားသုံးပါးတဖယားအထဲမှာလာနေပြီးတော့မှလောကကိုအောင်တဲ့အဲတက်တည်မာနကိုအောင်တဲ့တက်တည်သွေးသားကိုအောင်တဲ့တက်တည်နဲ့အသက်ရှင်ပြသွားပြီးတော့မှသခင်ယေရှုကလောကကိုအောင်တဲ့နမူနာယေရှုခရစ်တော်အပြင်အဲသုံးပါးတဖယားသုံးပါးတပါးဖယားကကမ္ဘာမြေကြီးကိုအုပ်ချုပ်ခြင်းကိုသူကပြသသွားတယ်အဲ့တော့အာဒံလက်ထက်မှာလည်းမာနကအာဒံကိုဖယ်စားပါတယ်အာဒံကရှုံးသွားတယ်ဒါပေမဲ့ယေရှုခရစ်တော်လက်ထက်မှာလည်းစာဒမနက်ကလူသားယေရှုကိုလာပြီးတော့မှလဲစားပါတယ်သွေးဆောင်ပါတယ်ဒါပေမဲ့သူသွေးဆောင်လို့မရလဲစားလို့မရယေရှုခရစ်တော်ကအောင်တယ်ယေရှုခရစ်တော်ကဘာဖြစ်လို့အောင်တယ်လို့ဆိုလို့ရှိရင်ယေရှုခရစ်တော်ကခမဲတော်နဲ့အမြဲတမ်းအချိန်ဆက်ရှိတယ်ခမဲတော်ယေရှုခရစ်တော်ကသူ့ဆန္ဒနဲ့မရှင်ဘူးခမဲတော်ဆန္ဒနဲ့ရှင်တယ်အဲယေရှုခရစ်တော်ကခမဲတော်နဲ့တလုံးတဝတည်းရှိတယ်လူသားအနေနဲ့သူပြောချင်တာကိုလည်းမပြောဘူးလူသားအနေနဲ့သူလှုပ်ချင်တာကိုလည်းမလှုပ်ဘူးသူ့ကိုယ်သူငင်းပယ်ပြီးတော့မှခမဲတော်ကိုယာနုံးမြစ်ဝန်ခံတဲ့နမူနာကိုအသက်ရှင်ပြသွားတယ်အသက်ရှင်ပြသွားပြီးတော့မှယေရှုခရစ်တော်ကောင်းကင်တက်ကြွသွားပြီးတဲ့နောက်ပိုင်းမှာအသက်ရှင်စေတတ်သောဝိညာဉ်အနေနဲ့ကျွန်တော်တို့အထဲမှာသူကလာနေရာယူပြီးတော့မှအခုခေတ်တော့ကျွန်တော်တို့ခေတ်ရောက်လာပြီအဲ့တော့ကျွန်တော်တို့ခေတ်ရောက်လာတဲ့အခါမှာကြတော့ကျွန်တော်ကဒီလောကကြီးမှာကျွန်တော်ကိုဘယ်လိုဆက်လက်ပြီးတော့မှရင်ဆိုင်မလဲခုနဗျာဒိတ်ကျမ်းမှာပြောထားတယ်အဲကျွန်တော်ရွေးနှုတ်ချင်းခံရတဲ့ယုံကြည်သူကိုတဲ့ဘယင်တော့ဘယင်အရာနဲ့ဤပရိအရာထားတယ်လို့ပြောတယ်ဒါဆိုရင်ဒီကနေ့ခေတ်ကကျွန်တော်စဉ်းစားတာပေါ့ကျွန်တော်ဆင်ခြင်မိတာပေါ့အခုတလို့ဆိုရင်အမေရိကန်မှာသမ္မတရွေးပွဲတွေလုပ်ကြတယ်လေ Republican နဲ့ Democratic သမ္မတရွေးပွဲတွေလုပ်ကြတယ်သမ္မတရွေးပွဲတွေလုပ်တဲ့ခါမှာသူတို့ကဘာလုပ်ရလဲဆိုရင်သမ္မတကလည်းဒုသမ္မတကိုခေါ်ရွေးเนาะဘုပ္ပကလည်းအဲ့လိုခေါ်ရွေးပြီးတော့မှအပြန်အလှန်ပြန်ကြတာပေါ့စစ်ထိုးတာပေါ့ဒါဆိုသမ္မတရွေးပွဲကာလပြီးရင်အဲတဖွဲ့ဖွဲ့ကနိုင်သွားလို့ရှိရင်သူတို့ကတော့တိုင်းပြည်ကိုအုပ်ချုပ်ရတော့မှာပေါ့အဲ့တော့ကျွန်တော်ကလေအဲ့ဒါကိုစဉ်းစားပြီးတော့မှကျွန်တော်ကဘာဆင်ခြင်မိလဲဆိုရင်ဒီနှစ်ခေတ်မှာလေဝိညာဉ်ရေးရမှာလေဟောဒီကျွန်တော်ခရစ်တော်ရဲ့ဘယင်ခံနေအနှစ်တစ်ထောင်မှာခရစ်တော်ရဲ့ဘယင်ခံနေအတွက်ရွေးကောက်ပွဲကာလလို့ကျွန်တော်ကစဉ်းစားမိတယ်ရွေးကောက်ပွဲကာလပေါ့နော်ရွေးကောက်ပွဲကာလမှာယုံကြည်သူအားလုံးကဘယင်ခံနေရာမှာဝင်ပြီးတော့မှရှင်ပြန်ခွင့်ရတယ်လေနော်ဒါဆိုကျွန်တော်တို့ကအခုကဘာအခြေအနေလဲဆိုရင်ဘယင်ခံနေရာမှာအာကျွန်တော်တို့ကဟိုရွေးကောက်ပွဲအတွက်အဲဘယင်ခံနေရာမှာကျွန်တော်တို့ကဟိုရှင်ပြန်ရတဲ့လူတွေပဲလေနော်လူတိုင်းကယုံကြည်သူပြောင်းလဲပြီးတော့ယုံကြည်သူအားလုံးကခရစ်တော်ရဲ့ဘယင်ခံအနှစ်တစ်ထောင်မှာခရစ်တော်အားဖြင့်အုပ်ချုပ်ခြင်းခံရတဲ့သူသားဦးเนาะအူဦးသည်ခြိဆောင်ခြင်းခံရတဲ့သူအားလုံးကလူချင်းကြတာလေလူချင်းကြသောကြောင့်ကျွန်တော်တို့ကဒီဇိုင်းမမတ်နေ့မအားညမအားနဲ့မနက်မှလည်းအမစားသုံးညမှလည်းဇုံးဝင်ပြီးတော့မှအားအားသလိုစားဆောင်ဖတ်ပြီးတော့မှအသက်တာကိုပြင်ဆင်တယ်တကယ်တော့အဲ့ဒါနဲ့မလုံလောက်ဘူးသိလားအဲ့ဒါနဲ့မလုံလောက်ဘူးဗျာဒိတ်ကျမ်းမှာယောဟန်ကိုဖခင်ကဘာပြောလဲဆိုစာလေးကိုစားဆိုစားလိုက်တယ်လေစားတော့ခြူသွားတယ်တဲ့ဒါပေမဲ့ဗိုက်တဲ့ရောက်တော့ခါသွားတယ်တဲ့အဲ့တော့ကျွန်တော်တို့ကဗျာဒိတ်ကျမ်းအခုစားဆောင်စားသုံးတာအတွဲနှစ်ပဲရှိတယ်အတွဲနှစ်တစ်ခေါက်တော့အဲကျွန်တော်အမျိုးသမီးကအဲ့ဒီအကြောင်းကိုပြောရင်ပြောရင်းနဲ့ဒီအဲ့ဒီကျွန်တော်တို့ကဂျာသပီးနေ့ညမှာအဲ့ဒါကိုဖတ်ပြီးတော့မှကျွန်တော်စားသုံးကြတယ်လေဒါပေမဲ့သူကအဲ့ဒီမှာမပါတဲ့သူတွေရှိတော့ဒီနေ့ကနေနေ့မှာသူကအဲ့ဒီအကြောင်းလေးပြောပြီးတော့မှစဉ်းစားရတဲ့ခါမှာသူကလက်တွေဖြတ်သန်းရတဲ့အခါအားကြတော့တချို့သူမြင်တွေ့ရတဲ့အရာတွေကိုသူကလည်းမကြိုက်ဘူးမကြိုက်ဘူးသူပြောချင်တယ်ဆိုတဲ့ခါမှာအဲ့ဒီနှုတ်ကပတ်တော်နဲ့ကျွန်တော်တို့ကအချင်းချင်းတီဆောက်ကြတယ်လေ။ဩစားတော့လေခါတယ်နော်။စောစောကတော့စောစောကတော့စားတော့ခြူလိုက်တာလေနော်။အခုလက်တွေဖြတ်သန်းတော့ခါတယ်နော်။ခိုင်နေစားလေနော်ဖြတ်သန်းတော့ဆိုတော့အားပေးကြတယ်နော်။တကယ်တော့ကျွန်တော်ကခါလက်တွေဖြတ်သန်းခြင်းမှာခါပါတယ်။ဒါပေမဲ့ခါပြီမယ်ကျွန်တော်ကတော့ရင်ဆိုင်ဖြတ်သန်းရမှာပဲလေနော်။အခုကကျွန်တော်ကခုနပြောတဲ့ရွေးကောက်ပွဲကာလဒီတကယ်ပဲကျွန်တော်ခံစားရတာကိုပြောတာပါ
အာယူကောက်ပဲပါလာမယ်နော်အမေရိကန်မှာလည်းသူတို့သမ္မတယူပဲကျင်းပါတယ်ကျွန်တော်တို့လည်းအနှစ်ထောင်ထောင်ကာလခရစ်တော်ရဲ့တွေ့ဖက်ဘုရင်ကံနော်ခရစ်တော်နဲ့အတူတွေ့ဖက်အုပ်စုပ်ပွဲရယူကောက်ပွဲကာလပဲလေနော်ဒါဆိုယူကောက်ပွဲကာလမှာကျွန်တော်တို့ကဘယ်သူရှုံးမလဲဆိုတာကဟိုတခါတလေကိုကိုကိုသိတယ်တကယ်တမ်းကြားလို့ရှိတမန်တော်ကြီးရှင်ဘုလူကြသူကိုသူသိတယ်သူကိုသူသိတယ်သူကမသိခင်မှာလေငါအတွက်ဓမ္မတရားဖို့တူထားတယ်ငါပြည့်ရမယ့်လမ်းကငါအဆုံးတိုင်အောင်ပြည့်တယ်ယုံကြည်ခြင်းတရားငါစောင့်ရှောက်ပြီးတယ်ငါအတွက်ဓမ္မတရားဖို့တူထားတယ်လို့ပြောသောကြောင့်လူဟာကိုယ့်ကိုယ်ကိုသိနိုင်တယ်သီလသူကိုသိနိုင်တယ်သူများကိုလိန်လို့ရတယ်ကိုယ့်ကိုယ်ကိုလိန်လို့မရဘူးဆိုတဲ့စကားရှိတယ်လေတကယ်ဆိုကိုယ့်ကိုယ်ကိုသိတယ်သီလကျွန်တော်တို့ဒီလေသူများကိုတရားဟောကျွန်တော်အာမနေ့ကကျွန်တော်တို့ဒီအာဒီကျွန်တော်တို့ဒီ great mission ကတင်းဦးဆရာတွေအဲစီဝေးဆူတောင်းစီဝေးပြန်มาဆရာတယောက်ကဝိညာဉ်အသီးအကြောင်းပြောတဲ့ခါမှာတယောက်တယောက်ပြန်ပြောရင်းနဲ့ညီကိုဆရာတယောက်ကဘာပြောလဲဆိုရင်ကျွန်တော်မို့လို့ဆောင်းဒီကားတဲ့အာသီးပဲကောင်းတယ်တဲ့အာသီးပဲကောင်းတယ်တဲ့ကျန်တဲ့ဝိညာဉ်အသီးတွေကတဲ့တိတ်မကောင်းဘူးတဲ့အာသီးပဲကောင်းတယ်ဆိုပြီးတော့มาပြောရည်နော်အဲ့တော့ကိုကိုကိုပြန်လဲစဉ်းစားတာပေါ့လေနော်ကျွန်တော်ရဲ့အသက်တာမှာโอ้ดีเติมยาวกูပြောတဲ့နေရာမှာကြတော့လीเนาะကျွန်တော်ကအရန်ပြောနိုင်ပါတယ်ပြောနိုင်ပါတယ်နောက်စောင်းဒီဖတ်ပြီးအမြင်နဲ့ပြောနိုင်ပါတယ်နေဒါမဲ့လက်တွေဖြတ်တန်းတဲ့ခါမှာကျွန်တော်ကအဲ့ဒီခါသီးချင်းအရသာလေးကိုကျွန်တော်ကမကြိုက်ကြဘူးမကြိုက်ကြတော့မစားဘဲနဲ့ရှောင်ရှောင်သွားတယ်ဘယ်သူပဲရှုံးသွားလဲဆိုကိုပဲရှုံးသွားလေเนาะကိုပဲရှုံးသွားတယ်ဘယင်ဖြစ်ဖို့သူကစမ်းချင်မမီတော့ဘူးလीเนาะအဲ့တော့ဒါဆိုရင်ဒီကနေ့ကာလမှာဓမ္မဟောင်းမှာတုံးကအာဒံခင်မှာတုံးကအာဒံကိုဖျားနဲ့တူအောင်ဖျားကဖြန့်စင်းပြီးတော့မှအာဒံအထဲမှာဝင်နေပြီးတော့မှအာဒံအပြစ်လောကကိုအုပ်ချုပ်ခြင်းတယ်အဲ့တော့ဒီနေ့ဒီမသိကျေးဇူးတော်ကာလရောက်မှာကျတော့လူသားယေရှုအထဲမှာဖျားကဝင်နေပြီးတော့မှဖျားကအဲ့ဒီအထဲကနေသူ့ရဲ့အသက်ရှင်ခြင်းကိုချပြသွားတယ်လောကကိုအောင်တဲ့အသက်တာမင်္ဂါပေါင်းအောင်တဲ့အသက်တာလက်တွေ့ရှင်ပြသွားတယ်ဒါဆိုဒီကနေ့ခေတ်လေကျွန်တော်တို့ကိုဖျားကရွေးကောက်ပြီးတော့မှကျွန်တော်တို့အထဲမှာသူလာနေတယ်ကျွန်တော်အထက်မှာသူလာနေပြီးတော့မှကျွန်တော်အားဖြင့်သူကလောကကိုအောင်ကျင်တာဖြစ်တယ်။ကျွန်တော်အားဖြင့်မာနတ်ကိုအောင်ကျင်တာဖြစ်တယ်။ကျွန်တော်ကိုသူရယူတယ်။အဲ့တော့ဒီလူတစုကိုရယူတဲ့အခါမှာဣသရေလလူမျိုးတွေကိုသူလူတစုအပြန်လဲအရင်ဆုံးပြန်လဲရယူတယ်။ဒါအခုနောက်ဆုံးသောကာလမှာအသင်းတော်ဖြစ်တဲ့အိမ်တော်မိသားစုလူတစုကိုသူကပြန်လဲရယူနေတာဖြစ်တယ်။ပြန်လဲရယူနေတာ။အဲ့တော့ပြန်လဲရယူတဲ့ကြောင့်မို့ကျွန်တော်တို့ကအင်္ဂါဝင်နေအချင်းချင်းပေါင်းစည်းပြီးတော့မှအပြန်လန်တိဆောက်ကြတယ်အပြန်လန်ကျူးမွေးကြတယ်ပြီးတော့မှအပြန်လန်ပုတ်တိုက်ကြတယ်အဝေးမှာရှိတဲ့သူတွေကအပြန်လန်ပုတ်တိုက်တာသိမရှိဘူးဒါပေမဲ့အနီးအသင်းတော်တစ်ခုထဲမှာတဏှာထဲမှာပေါင်းရှိတဲ့ဒီသန္ဓေတဏှာထဲမှာရှိတဲ့အသင်းတော်အင်္ဂါဝင်နေကြတော့အပြန်လန်ပုတ်တိုက်ကြတယ်အဲ့ဒီလူမျိုးတွေပဲကျွန်တော်တို့ကတိဆောက်ခံနေတာဒါဆိုရင်ဘေသူကနေဘေသူကနေအဲ့ဒီတိဆောက်ခြင်းကိုလက်တွေ့အောင်မြင်တယ်လို့ပြောလို့ရှိရင်ဝိညာဉ်၌တကယ်လက်တွေ့အသက်ရှင်တော့သူ။အော်ကျွန်တော်တို့ကြတော့အခုစာအုပ်အစိမ်းအောင်မပြီးသေးဘူးအခုမှဖတ်တာလေနော်။အခုမှအဝိကွာမဲ့ပြီးသေးတယ်ကျွန်တော်တို့ကြတော့။ဟိုစာအုပ်ဒီမရတာနဲ့။အဲ့တော့ဒီတိမှာသူပြောထားတယ်လေဝိညာဉ်၌ကျွန်တော်တို့ကအသက်ရှင်လို့ပါလေဝိညာဉ်ကိုပါလေပြင်းပြင်းထန်ထန်လေ့ကျင့်မှဆိုတဲ့စကားလုံးကကျွန်တော်ထဲမှာအမြဲဆွေးလန်းနေတယ်။ဝိညာဉ်ကိုပြင်းပြင်းထန်ထန်လေ့ကျင့်မှပြီးလို့ရှိရင်ဝိညာဉ်ကိုတောက်လောင်ဖို့တောက်လောင်ဖို့တောက်လောင်ဖို့ဒါပဲပြောတယ်။အဲ့ဒီခါမှာကျွန်တော်ကဝိညာဉ်ကိုပြင်းပြင်းထန်ထန်လေ့ကျင့်နေဆိုတဲ့နေရာမှာသွေးသားနဲ့ဆက်ဆံဖြည့်ရှင်ရတဲ့အပိုင်းမှာကျွန်တော်ကသွေးသားကိုညတာတယ်။ဒါကြောင့်ဒီတုတ်တန်ကျမ်းမှာဟိုဘာပြောထားလဲဆိုရင်အပြစ်ကိုငှဲ့ကွက်မယ်ဆိုရင် sorry တုတ်တန်လားဆာလမာလားမသိနော်ကျွန်တော်မသိချောက်အပြစ်ကိုငှဲ့ကွက်မယ်ဆိုရင်တဲ့ကျွန်တော်စုတောင်းတော့ကိုဖះနာမညောင်းဘူးတဲ့အပြစ်ကိုငှက်ွက်တာနောက်တစ်မျိုးပဲကျွန်တော်ကသွေးသားကိုငှက်ွက်ရင်သွေးသားကိုငှက်ွက်ရင်ဝိညာဉ်၌ဖះကဝိညာဉ်၌ကျွန်တော်ဟာပြင်းပြင်းထန်ထန်လေ့ကျင့်တာမဟုတ်တော့ဘူးဝိညာဉ်၌ရှိတဲ့ဖះဟာကျွန်တော်ရဲ့စိတ်နှလုံးနယ်ပယ်မှာနေရာချက်တွင်လို့မရတော့ဘူးနေရာချက်တွင်လို့မရတော့ဘူးအဲ့တော့ကျွန်တော်ကဝိညာဉ်ကိုမလုပ်ရမလဲဆိုရင်ထူပေးမယ်ဝိညာဉ်ကိုပြင်းပြင်းထန်ထန်လေ့ကျင့်ပြီးဆိုရင်သွေးသားကိုချိုးပေးရတယ်တကယ်တမ်းကျတော့ကြည့်ကျွန်တော်ကကိုယ့်ကိုယ်ကိုအယံတနာတာဟုတ်တယ်ကျွန်တော်စီးစင်းတာအယံကောင်းတယ်ပြောတာလည်းအယံကောင်းတယ်ဒါပေမဲ့လက်တွေ့ဖြတ်သန်းတဲ့ခါမှာဝိညာဉ်ကိုပြင်းပြင်းထန်ထန်မလေ့ကျင့်မင်းနဲ့ကျွန်တော်ကကိုယ့်ကိုယ်ကိုတနာတဲ့ခါမှာကျွန်တော်ကအကျဉ်းကြီးရှုံးနေတယ်အကျဉ်းကြီးရှုံးနေသောကြောင့်အနှစ်တစ်ဆောင်ကာလမှာခရစ်တော်နဲ့အတူတွဲဖက်ဘယင်ကနေရာမှာကျွန်တော်ကအယိချင်းမပြည့်မီတော့ဘူးအယိချင်းမပြည့်မီတော့ဘူးအဲ့တော့ကျွန်တော်ကအဲ့တော့ဒါဆိုရင်ဒီလောကမှာ
အဲဖယားကကျန်တို့အပြင်ဒီလောကကိုအောင်ချင်တဲ့အခါမှာကျန်တို့ကဘာလုပ်ရမလဲဆိုရင်ကျန်တို့ရဲ့အထဲမှာဖယားနိုင်ငံကိုအရင်တည်ရမှာဟုတ်တယ်ကျန်တို့ရဲ့အထဲမှာဖယားနိုင်ငံအရင်တည်ရမှာဒါကြောင့်မလို့ဒီကျန်တို့ရဲ့အထဲမှာဘယင်ရှိရမှာဟုတ်တယ်ကျန်တို့ရဲ့ဘယင်ကခရစ်တော်ပဲကျန်တို့ထဲမှာခရစ်တော်ကဘယင်နေရာမှာမရှိဘူးဆိုရင်ကျန်တို့ရဲ့အသက်ရှင်ခြင်းကကိုယ်စိတ်ကြိုက်ပဲကိုယ်စိတ်ကြိုက်ပဲเนาะဥပမာဆိုရင်ကျွန်တော်တို့ကဥပမာဆိုရင်ကျွန်တော်ကဒီအသင်းတော်မှာကျွန်တော်ကဟိုသေးအောင်နေရာမှာခေါင်းဆောင်နေရာမှာရှိနေတဲ့ခါမှာအဲဒီမှာကျွန်တော်ဒီအဝင်းထဲမှာနေတဲ့သူတွေအားလုံးကသူတို့ကကျွန်တော်ကိုနာခံရတယ်ဒါဆိုရင်သူတို့ကတခုခုလှုပ်လို့ရှိရင်ဖះကိုမကြောက်ရင်တော့မှဖះမျက်နှာကိုမကြည့်တော့မှကျွန်တော်မျက်နှာကိုသူကြည့်ရတယ်သူတို့ကြည့်ရတယ်ဒါပေမဲ့ကျွန်တော်ကလေးကြတော့ကျွန်တော်ကဖះကိုမကြောက်ဘူးဆိုရင်ကျွန်တော်ကဘသူမျက်နှာမှကြည့်စရာမလိုတော့ဒါဆိုဒီနေရာမှာအန်ဒီအရှိဆုံးကဘသူလဲဆိုကျွန်တော်ဖြစ်နေတာဖះရှိမှာအန်ဒီအရှိဆုံးကကျွန်တော်ဖြစ်နေတာကျွန်တော်ဖြစ်နေတာဒါဆိုရင်ကျွန်တော်ကကိုယ်စိတ်ကြိုက်ဘယင်ဖြစ်တဲ့ခရစ်တော်ဒီကျွန်တော်နှလုံးသားထဲမှာဘယင်နေရာမှာကျွန်တော်နေရာမပေးဘူးဆိုရင်ကျွန်တော်ဒီကျွန်တော်စိတ်ကြိုက်အသက်ရှင်ရောဒါဆိုကျွန်တော်စိတ်ကြိုက်အသက်ရှင်တဲ့ခါမှာငြိမ့်သက်ခြင်းတွေပျောက်တယ်ဝမ်းမြောက်ခြင်းတွေပျောက်တယ်ချစ်ချင်းမေတ္တာတွေပျောက်တယ်เนาะကိုအားဖြင့်အခြားသူတွေလည်းကောင်းကြီးမခံစားရတော့ဘူးကိုအားဖြင့်အခြားသူတွေလည်းထိမိလဲစရာဖြစ်ကုန်ပြီเนาะဒါဆိုလို့ရှိရင်ကျွန်တော်ဟာဝိညာဉ်၌ပြင်းပြင်းထန်ထန်မလိကျင့်သောကြောင့်ခရစ်တော်သည်ဝိညာဉ်ကျွန်တော်ရဲ့အသက်တာမှာဘယင်အဖြစ်နေရာမရတာဒါဆိုခုနတရားသူကြီးခင်မှာအဲ့ဒီကာလမှာဣသရေလလူမျိုးတွေအပေါ်မှာအသက်တာမှာဘယင်မရှိဘူးလူဘယင်လည်းမရှိဘူးဖျားကိုလည်းသူတို့ဘယင်နေရာမှာမထားဘူးဒါဆိုကျွန်တော်တို့ကဒီနေ့ခေတ်ကျွန်တော်တို့ကတော့လူဘယင်ကထားလိုက်ပါတော့ဘသူ့ပုံမှာသိပ်ပြီးတော့မှဟိုမကြောက်တာမျိုးသိပ်ပြီးတော့မှဟိုအဲဘယ်လိုပြောရမလဲအေးမဆိုင်ဘူးလို့ပြောတော့နည်းနည်းလေးရိုင်းသွားမှာပေါ့အဲ့တော့ကျွန်တော်ကကိုယ်စိတ်ကြိုက်ကျွန်တော်လည်းရှင်နေကြတာပဲဒါကြောင့်မလို့ကျွန်တော်ကတော့ဒီအလူတွေရောကျွန်တော်ကဘာသွန်သင်လဲဆိုရင်အဲ့တော့ဟိုဒီနေ့တော့ဟိုတမန်တော်ကြီးရှင်မောလူရဲ့ပထမသာသနာပြုခရီးစဉ်မှာအဲအဲ့ဒီမှာဟိုအေးဝင်လီဟော်ဘီပြောင်းလဲတဲ့သူတွေကိုဟိုသူကတပည့်တော်ဖြစ်စေတယ်တပည့်တော်ဖြစ်စေပြီးတော့မှသူတို့ကိုခိုင်ခန့်အောင်တည်ဆောက်ပေးပြီးတော့မှတင်းအုပ်ခန့်တယ်တင်းအုပ်ခန့်တယ်အဲ့တော့တင်းအုပ်ခန့်တဲ့ခါမှာဒါဆိုရင်သူတို့ကလူအသင်းအုပ်ဒါဆိုလို့ရှိရင်ဖျားကိုယ်တိုင်အုပ်ချုပ်ခြင်းနှမျိုးရှိတာပေါ့နော်အဲကျွန်တော်ကသူတို့ပြောတယ်အေးနင်တို့တွေလို့နင်တို့ကိုဖျားသခင်ထားတဲ့တင်းအုပ်ဖြစ်တဲ့ခေါင်းဆောင်ကောင်မနင်တို့ကမဝန်ခံဘူးဆိုရင်မျက်စိနဲ့မမြင်ရတဲ့ဖျားကိုနင်တို့ဝန်ခံတယ်ဆိုတာဘယ်လိုမျိုးနားလည်မလဲကျွန်တော်သားတွေကိုလည်းကျွန်တော်အမြဲတမ်းသုံသင်တယ်မျက်စိနဲ့မြင်ရတဲ့အဖေနဲ့အမေစကားကိုမင်းတို့နားမထောင်ရင်မျက်စိနဲ့မမြင်ရတဲ့ဖျားစကားကိုဘယ်လိုနားထောင်မလဲလို့သူတို့ကိုအမြဲတမ်းပြောတကယ်တော့သူတို့ကိုလေ့ကျင့်ပေးတာတကယ်နဲ့သူတို့ကိုကဟိုလေးစားခံခြင်းလို့လည်းမဟုတ်ဘူးเนาะအလုတ်လုတ်ရတဲ့ခါမှာအဆင်ပြေအောင်လို့သူတို့တွေဥဆောင်တဲ့သူကိုစကားကိုနားမထောင်ဥပမာကျွန်တော်စကားကိုနားမထောင်ကျွန်တော်ခိုင်းတာမလုပ်ဘူးဆိုရင်လေအလုတ်လုတ်ရတာအရန်ကမောက်ကမောက်ဖြစ်တယ်ကျွန်တော်ကအရေးကြီးလို့ဖုန်းဆက်တယ်သူတို့ကဖုန်းမကင်ဘူးအဲ့ဒီခါမှာလေတကယ်တော့ဟိုကြားနေတယ်သူကြားနေတယ်သူဖုန်းမကင်ဘူးဖုန်းမကင်တဲ့ခါမှာကျွန်တော်ဒီမှာအလုတ်လုတ်ရတာကမောက်ကမောက်ဖြစ်တယ်လေဒါကြောင့်မလို့ကျွန်တော်ခဏခဏပြောတယ်ကျွန်တော်ကိုမနာခံနိုင်ဘူးဆိုရင်ကျွန်တော်ရှင်းတဲ့အတူမနေနဲ့လို့ကျွန်တော်ခဏခဏသူတို့ကိုပြောပြတယ်လေနော်ဟိုကျွန်တော်တို့ကဟိုကျွန်တော်ကိုယိုသေးခံချင်လို့မဟုတ်ဘူးအလုတ်လုတ်ရတာအဖြစ်မပြေလို့နော်ဟိုခိုင်းတဲ့ခါမှာလွယ်လွယ်ကူကူနဲ့လုတ်လုတ်ရှင်အတူတူကပူပေါင်းပြီးတော့မှလေအလုတ်လုတ်ရတာအဆင်ပြေတယ်လေအဲ့ဒီအပိုင်းကိုအဓိကကျွန်တော်ပြောတာဒါကြောင့်မလို့လေကျွန်တော်တွေကသင်ယူရတဲ့နေရာမှာဩဖယားသခင်ကမျက်စိနဲ့မြင်ရတဲ့အဲဟိုဥဆောင်သူကိုကျွန်တော်တို့ကဟိုမနာခံနိုင်မှုဆိုရင်မျက်စိနဲ့မမြင်ရတဲ့ဖယားကိုဟိုနာခံဖို့ခတ်ပါတယ်ဒါကြောင့်ကျွန်တော်အရင်လေးပြောဖို့ရတာအမျိုးသမီးတွေအတွက်အရန်အကောင်းဆုံးအခွင့်အရေးကဖယားကပြောတယ်ဟိုခင်မုန်းတဲ့ကိုဝန်ခံပါလို့ပြောတယ်ဒါအကောင်းဆုံးအခွင့်အရေးပဲလေအဲ့ဒါကိုခင်မုန်းတဲ့ဝန်ခံဖို့လေ့ကျင့်နေတယ်လေဖယားကိုဝန်ခံဖို့ပဲဖြစ်တယ်လေဒါမဲ့ကျွန်တော်တို့ခင်မုန်းတဲ့တွေကြတော့လေအာတော်တော်လေးဟိုခက်ခဲတယ်သီလားငါကအဖေဟုတ်တယ်ငါကခေါင်းဆောင်ဟုတ်တယ်ဆိုပြီးတော့မှတခါတည်းနဲ့ကိုကဖယားနေရာမှာဝင်ယူတဲ့ခါမှာခရစ်တော်ကိုဘယင်အဖြစ်အုပ်ဆိုးခွင့်ပေးဖို့ရန်လေ့ကျင့်ရတာတော်တော်လေးကိုခက်ခဲတယ်ကျွန်တော်တို့အတွက်ကကျွန်တော်လေးကိုခက်ခဲတယ်เนาะအဲ့ဒါကြောင့်မလို့တချို့တလေကြတော့မသိဘူးကျွန်တော်တို့ဥဆောင်တဲ့သူပိုသိတယ်เนาะခေါင်းဆောင်ထဲမှာရှိတဲ့သူပိုသိတယ်ပြောတာပြောနေရတာဖယားရှေ့မှာကြည်ကွေးရတာအကြိမ်ကြိမ်ပဲเนาะဒါကြောင့်မလို့ကျွန်တော်တို့က
တည့်ရက်မှာဖယားကကျွန်တော်ကိုအောင်မြင်တော့အူဒီနေရာမှာเนาะပြီးလို့ရှိရင်ကျွန်တော်လေဒီအခုတော့ကျွန်တော်တို့ဗျာဒိတ်ကျမ်းကိုဖတ်တဲ့နေရာမှာစကလုံးလေးအရန်ကြိုက်တာရှိတယ်အောင်မြင်သူရှိတဲ့နေရာမှာစာတန်မရှိဘူးအာမင်အောင်မြင်သူရှိတဲ့နေရာမှာစာတန်မရှိဘူးအာမင်ဒါဆိုရင်အောင်မြင်သူကဘယ်သူလဲယေရှုခရစ်တော်ပဲဒါဆိုကျွန်တော်ရဲ့နှလုံးသားပလင်မှာခရစ်တော်အောင်မြင်သောခရစ်တော်ကိုဘယင်အဖြစ်ကျွန်တော်နေရာပေးလို့ရှိရင်ကျွန်တော်အထက်မှာနှဆိုးစာတန်နေရာမရဘူးလေနေရာမရဘူးဆိုကျွန်တော်အထက်မှာငြိမ်သက်ခြင်းပျော်ရွှင်ခြင်းဝမ်းမြောက်ခြင်းလွတ်မြောက်ခြင်းနဲ့ကျွန်တော်အသက်ရှင်နေနိုင်တာလေဒါမဲ့ကျွန်တော်စိတ်တွေလေးနေတယ်မပေါ့မပါဘူးဝမ်းမမြောက်ဘူးဆိုရင်တေချာတာကကျွန်တော်စီမှာဘယင်ပြောင်းနေတယ်ဘယင်ပြောင်းနေကျွန်တော်အဲ့ဒါယူခံစားရတာဒီဟိုတောက်လျှောက်ပေါ့လေနော်ကျွန်တော်တရားသူကြီးမက်ဆာကိုတလလုံးအတင်းတော့ကျွန်တော်ပြောနေတယ်ဆိုတော့အဲကျွန်တော်ကိုဘုရားကအများကြီးပြုံးမွေးတည်ဆောက်တာပေါ့နော်အဲ့တော့ဒါဆိုရင်ကျွန်တော်ကဒီလိုမျိုးခံစားနေရဆိုရင်ကျွန်တော်မှာဘယင်ပြောင်းနေတယ်တခါခါကျွန်တော်သားလေးလေးတွေရဲ့အဲသူတို့ရဲ့အနာဂတ်ရဲ့ပညာရေးစဉ်းစားတော့ဒီဖွဲ့တွေကဟိုအခုသူတို့ရဲ့ grade 12အထိတော့အဆင်ပြေတယ်နော်တက္ကသိုလ်ရောက်လို့ရှိရင်ကုန်ရတာမနေဘူးလေကျွန်တော်တွေးတာလေအကြီးဆုံးပထမနှစ်ဆိုဒုတိယတယောက်ကအာအကြီးဆုံးကဒုတိယဆိုဒုတိယတယောက်ကပထမနှစ်ဒုတိယတယောက်က second year ဆိုတတိယတယောက်ကပထမနှစ်ဆိုတော့ဖရားကျွန်တော်ဘယ်လိုလုပ်မလဲဆိုခေါင်းထဲမှာဝင်လာလို့ရှိရင်တွေ့ဝေသွားတဲ့ချက်ချင်းတန်းလဲဖရားပဲလဲပြီးတော့မှဒီနေ့အထိပို့ဆောင်တာဖရားပဲလေဒါမျက်စိနဲ့မြင်ရတဲ့လောကအရာနော်ဒီနေ့အထိထောက်ပံ့နေတာဖရားပဲလေအဲ့တော့ဒါဆိုရင်ဆက်လက်ပြီးတော့မှဖရားတာဝန်ယူမယ်လေကျွန်တော်မမြင်နိုင်ဘူးကျွန်တော်မမြင်နိုင်ဘူးမမြင်နိုင်ပေမဲ့ဖရားသခင်ဘက်ကိုလှဲတဲ့ခါမှာဘယင်ဖြစ်တဲ့ဖရားကိုအုပ်စိုးခွင့်ပေးလိုက်တဲ့အချိန်မှာလေငြိမ်သက်ခြင်းရသွားတယ်တိုင်းပြည်မှာဘယင်ရှိရင်ငြိမ်ဝတ်တယ်တိုင်းပြည်မှာဘယင်ရှိရင်ငြိမ်ဝတ်တယ်ဒါဆိုကျွန်တော်မိသားစုရဲ့ဘာကြောင့်မငြိမ်မဝတ်ဖြစ်တာလဲသူ့မှာလဲဘယင်ပြောင်းငါ့မှာလဲဘယင်ပြောင်းအဲ့ဒါသူလဲသူ့စိတ်ကြိုက်ငါလဲငါ့စိတ်ကြိုက်ဆိုဘယ်တဲ့မလဲကျွန်တော်မိမကချင်ကျွန်တော်ကကရင်လေကျွန်တော်သားတွေကကပြားလေဒီသုံးပွင့်ဆိုင်မှာသူတို့လဲအားလုံးကဘယင်ပြောင်းတော့အစင်မပြေဘူးအသင်းတော်မှာလဲယုံကြည်သူတွေအားလုံးထဲမှာခရစ်တော်ကိုဘယင်နေရာမှာတကယ်ပြီးလို့ရှိရင်လေတကယ်ကိုဟိုဒီညီဝချင်းရှိတယ်ဟုတ်တယ်ဒါကြောင့်ဖျားသခင်ပေးတဲ့ကောင်းကြီးမင်္ဂလာကတကယ်ကိုညီဝချင်းချမ်းသာလေးလေးပါတယ်เนาะเนาะဟုတ်ပါလေအသီးလေအသီးထဲမှာညီသက်ချင်းเนาะဝိညာဉ်အသီးထဲမှာလဲချစ်ချင်းဝမ်းမြောက်ချင်းညီသက်ချင်းစိတ်ရှိကြီးလေးဝိညာဉ်အသီးကိုမျိုးလေအေးအဲ့ဒီအသီးကိုမျိုးတကဘာရဲ့အသီးလေဝိညာဉ်တော်ရဲ့အသီးနော်ဝိညာဉ်တော်ရဲ့အသည်အသက်ရှင်စေသောဝိညာဉ်တော်ကျွန်တော်အထက်မှာဘယင်နေရာမှာအုပ်စိုးခွင့်ရသွားပြီသခင်နေရာမှာအုပ်စိုးခွင့်ရသွားပြီဆိုရင်ဖျားနိုင်ငံကျွန်တော်အထက်မှာတကယ်တည်ပြီတကယ်တည်ပြီအဲ့တော့တမန်တော်ကြီးရှင်ဘောလူကလေအဲ့ဒီသူ့ရဲ့အဲ့ဒီတာဒီမနက်အဲ့ဒါကတော့ဒီကနေ့ကျွန်တော်တို့ဆုတောင်းခြင်းအစီအစဉ်မှာဖတ်ရင်းထဲမှာခွန်အားယူတဲ့အရာပေါ့နော်အဲ့တော့သူ့ရဲ့ပထမသာသနာပြုဟိုခရီးစဉ်မှာပဲသူကသင်္ဦးတွေခန့်ပြီးတော့မှသူအားပေးတဲ့ဇာတ်ကားလေးကဘာပြောလဲဆိုလို့ရှိရင်အဲတမန်တော်ဝုဒ္ဓအခန်းကြီး24အငယ20နှစ်ကနေဖတ်ရင်ထိုတို့ပြန်ကြစဉ်တပည့်တော်များဤစိတ်နှလုံးကိုမြဲမြံခိုင်ခန့်စေသဖြင့်ယုံကြည်ခြင်း၌တည်ကြည်မိအကြောင်းနိုးစော်ချီးပင်း၍ငါတို့သည်များပြားသောဆင်းရဲဒုက္ခကိုခံ၍ဖျားသခင်နိုင်ငံတော်သို့ဝင်ရကြမည်ငါတို့သည်များစွာသောဆင်းရဲဒုက္ခကိုခံ၍တဲ့ဖျားနိုင်ငံတော်ကိုဝင်ရမည်လို့တမန်တော်ကြီးရှင်မောလူကအဲ့ဒီပြောင်းလဲလာတဲ့သူတွေကိုတပည့်တော်ဖြစ်စေတပည့်တော်ဖြစ်စေပြီးသင်းအုပ်ခန့်တာလေကျွန်တော်စဉ်းစားတယ်ရက်တူအတွင်းမှာသင်းအုပ်ခန့်တာတော့ရမ်းမြန်နေတော့ဘာဖြစ်လို့လဲဖျားဝိညာဉ်တော်အလုလုတယ်လေဒီကနေ့ခေတ်လူတစ်ယောက်ကိုသင်းအုပ်ခတ်ဖို့ဆိုတာကတဏှာမှာဥဆောင်ဖို့ဆိုတာကဟိုခက်ခဲပါတယ်ခက်ခဲပါတယ်ကျွန်တော်ကဒီမှာဒီမေတန်ဆိုတဲ့တဏှာမှာကျွန်တော်အသင်းတော်သွားစားတယ်သွားစားပြီးတော့ပထမဦးဆုံးအိုးဦးဒီဗမာလူမျိုးပြောင်းလဲတဲ့နှစ်ယောက်ရှိတယ်ပြောင်းလဲတဲ့နှစ်ယောက်ကိုလည်းအာနစ်ချင်းခံပြီးတော့မှသူတို့ကိုလက်ပြန်လက်ထပ်ပေးပြီးတော့မှနစ်ပေါင်းများစွာများစွာပြုစုပြုစုเนาะအဝေးမှနေပြီးအမွေးကဟိုဆီယမ်မတ်တယောက်ကလည်းအမလမ်းပြုစုကျွန်တော်ကလည်းတစ်ခါကလမ်းပြောအခု10နှစ်ကျော်လာတဲ့ခါမှာဘာကသတင်းအပြန်ရလဲဆိုရင်သူတို့လင်မယားနှစ်ယောက်ကွဲသွားပြီတဲ့မိန်းမကနောက်ယောက်ျားယူသွားပြီတဲ့ဩဖယားအထဲမှာခိုင်ခန့်ဖို့ရန်မလွယ်ပါလားမလွယ်ပါလားဟာတမန်တော်ကြီးရှင်ဘောဓုကကွာတော်လေးတော်လိုက်တာနော်သူကလည်းတခါတည်းကအောင်အောင်သောအသီးလေးတည်းထင်တယ်နော်အောင်သောအသီးလေးယူပြီးတော့မှတိဆောက်တပည့်တော်ဖြစ်ချက်ချင်းသေအောင်ခန့်တဲ့ခါမှာလေသူကသူတို့ကိုသတိပေးသွားတယ်ဘာဖြစ်လို့လဲဆိုရင်ဒီနေ့ခေတ်အဲခရိယန်ကာလလူမျိုးပေါ်လေဟာ
ယေရှုနောက်လာရင်ယေရှုခရစ်မှာလိုမျိုးပေါ့လေရှင်တောင်းနဲ့ပါပြောင်လာမျိုးဖြစ်မှာသလိုယေရှုကပြောတဲ့ငါမှာတဲ့မြေခွေးမှာတွင်းရှိတယ်တဲ့ငါမှာအသက်ရှိတယ်ငါမှာခေါင်းပြစရာနေရာမရှိဘူးလို့ပြောလိုက်တာအဲ့လိုမျိုးပေါ့လေပေါ်လူပါလေဖျားနိုင်ငံတော်ဝင်ကစားဖို့ကဒုက္ခဆင်းရဲခံပြီးဝင်ရမယ်နော်ဆိုပြီးသူကောင်းကောင်းပြောသွားတယ်ကောင်းကောင်းတည်ဆောက်ခြင်းမူထားတယ်ဒါဆိုကျွန်တော်တို့ရဲ့အသက်တာလေတကယ်တော့ကျွန်တော်တို့ရဲ့ဒုက္ခဆင်းရဲကဘာလဲဆိုရင်ကျွန်တော်တို့လေလေတခုကျွန်တော်မြို့မှာအေးအေးဆေးဆေးနေပြီးတော့မှအရေးထင်းမှအလုပ်လုပ်ပြီးပတ်စံရနေတဲ့သူကလေတောရွာသွားလို့ရှိရင်တောမှာနေပူထဲမှာပေါက်တူပေါက်မိုးရွာထဲမှာပေါက်တူပေါက်လို့ကြီးလိုက်လို့ရှိရင်လေအော်သူတို့ကိုဒုက္ခဆင်းရဲလို့ထင်တာအဲ့ဒါသူတို့အတွက်ဒုက္ခဆင်းရဲမဟုတ်ဘူးဒုက္ခဆင်းရဲဆိုတာကကိုလုံချင်တာကိုမလုံလိုက်ရတာကအဲ့ဒါဒုက္ခဆင်းရဲခံနေရတာကိုလိုချင်တာကိုမရလိုက်တာကဒုက္ခဆင်းရဲခံနေရတာကိုစားချင်တာကိုမစားလိုက်ရတာကဒုက္ခဆင်းရဲခံနေရတာငါကိုဆက်ဆံဖြေရှင်းရတာအဲ့ဒါဒုက္ခဆင်းရဲအကြီးစားပဲเนาะကိုလူတွေကနေပူထဲမှာခေါင်းပြောင်းကြောပြောင်းမိုးရွာနေပူသူတို့တော့ဘာမှဒုက္ခဆင်းရဲမို့လေလေးတချွန်ချွန်နဲ့သူတို့ကောင်းကောင်းအလုပ်လုပ်နေတာဘာဖြစ်လို့ဆိုကျွန်တော်ငငယ်တော့အဲ့ဒါလေးဖြတ်တန်းခဲ့ရတာလေအဲ့ဒါလေးဖြတ်တန်းခဲ့ရတာကောင်းကောင်းကြည့်တယ်သူတို့ပြောနေတယ်ဒါပေမဲ့ကိုလှုပ်ချင်တာမလှုပ်လိုက်ရတာကိုရချင်တာမရလိုက်ရတာအဲ့ဒါဒုက္ခဆင်းရဲဒါဆိုဒီကနေ့ကိုကျွန်တော်တို့ဘာရချင်လဲဘာရချင်လဲဒီလောကမှာဘာလိုချင်လဲကျွန်တော်ကတော့ပြောတယ်လေလောကအရာဘာမှမဟုတ်ပါခုနကကြီးတောင်လူမျိုးလေငါမအုပ်ချုပ်နဲ့ငါသားသမီးလည်းမအုပ်ချုပ်နဲ့ဖះပဲနင်တို့ဘယင်နေရာမှာအုပ်ချုပ်ပါစီပြောပေမဲ့အော်ငါတို့မလိုချင်ပါတော့မလိုချင်တော့ပါဘူးလို့ကျွန်တော်တို့ပြောကြတယ်နော်ပြောပေမဲ့လို့အထဲမှာကြတော့မျက်စိနဲ့မြင်ရတဲ့လောကဘက်ကိုလှဲလိုက်တော့လိုချင်တာလိုချင်တာလိုချင်တာအဲ့ဒါကဒုက္ခဆင်းရဲအဲ့ဒါကဒုက္ခဆင်းရဲနော်ဒါကျွန်တော်ဆင်ခြင်မိတဲ့အရာပေါ့လေဒါကြောင့်မလို့ဒီကနေ့ကျွန်တော်တို့ကိုဒါပေမဲ့ဒါဆိုဒီကနေ့ကနေ့စဉ်အာဒီယောမ6ရှစ်လေးကိုကျွန်တော်ပြန်ဖတ်ခြင်းနဲ့နော်ယောမဩဝါဒစာအခန်းကြီး6အော်အငယ်10မှာခရစ်တော်သည် sorry9လောက်မှာနော်9လောက်မှာ9ခါ9ပိုင်းပဲဖတ်မယ်ငါတို့သည်ခရစ်တော်နှင့်အတူသေးလျင်ထိုသခင်နှင့်အတူရှင်လေးမည်တဲ့ငါတို့သည်ခရစ်တော်နှင့်အတူသေးလျင်ထိုသခင်နှင့်အတူရှင်လေးမည်တဲ့အဲ့တော့ဒါဆိုရင်ယေရှုခရစ်တော်နှင့်အတူယေရှုသေတော့ကျွန်တော်တို့လည်းသေသွားပါပြီယေရှုမရဏသွားတော့ကျွန်တော်တို့လည်းသွားပြီးပါပြီယေရှုပြန်ရှင်တော့ကျွန်တော်တို့လည်းရှင်ပြီးပါပြီယေရှုခမဲတော်လက်ရပြီးမှထိုင်တော့ကျွန်တော်တို့လည်းခရစ်တော်နဲ့အတူပြင်မာထိုင်ခွင့်ရပါပြီဒါ့ဗိမဲ့လက်တွေ့နေ့စဉ်အသက်ရှင်ခြင်းမှာခရစ်တော်နဲ့အတူတည်ခြင်းလို့ပြောတယ်ခရစ်တော်နဲ့အတူတည်ခြင်းဒါဆိုခရစ်တော်နဲ့အတူတည်ခြင်းလို့ပြောတဲ့စကားလုံးဒီကျွန်တော်အသက်ရှင်ခြင်းဒီခရစ်တော်နဲ့အတူနေ့စဉ်သွားလာခြင်းနဲ့မှာသွားနေရမှာခရစ်တော်နဲ့အတူသွားလာခြင်းနဲ့မှာသွားနေမှာခရစ်တော်ကိုစန့်ကျင်တဲ့သူတွေကကိုယ့်ကိုစန့်ကျင်ပါပဲ။ဒါဆိုခရစ်တော်နဲ့အတူစန့်ခရစ်တော်ကိုစန့်ကျင်တဲ့သူတွေကကိုယ့်ကိုစန့်ကျင်တဲ့အခါမှာကိုယ်လည်းခရစ်တော်နဲ့အတူအသေးခံဖို့ခရစ်တော်ဆိုရင်ဘယ်လိုလဲ။ခရစ်တော်ဆိုရင်ဒီလိုပြောမှာလား။ခရစ်တော်ဆိုရင်ဒီလိုတွေးမှာလား။ခရစ်တော်ဆိုရင်ဒီလိုတုံ့ပြန်မှာလားဆိုတာကိုစဉ်းစားပြီးခရစ်တော်နဲ့တစ်ထပ်ထီယူပြီးတော့မှဝတ်ဆောင်ပြီးတော့မှခရစ်တော်နဲ့အတူသေခြင်းတဲ့ကိုဝင်သွားကြမှာခရစ်တော်ရဲ့ရှင်ခြင်းဒီကျွန်တော်အထဲမှာထင်ရှားလာမှာဖြစ်တယ်เนาะအဲ့ဒါကြတော့ကိုယ့်အလိုကိုညင်းပြီးတော့မှခရစ်တော်ကိုဝန်ခံတဲ့အသက်တာပေါ့လေเนาะအဲစိတ်သက်ကိုညင်းတဲ့အသက်တာပေါ့အဓိကကျွန်တော်ကားနဲ့ထိုင်ရတာကစိတ်သက်ကိုညင်းရတာလीเนาะစိတ်သက်ကိုညင်းရတာအာပုံစံမတူတဲ့အဲစကလုံးနေနဲ့ပုံစံမတူတဲ့ရှုထောင့်တွေကျွန်တော်ကဒါကိုဆင်ခြင်နေတာပါတကယ်တမ်းတကယ်တမ်းကြတော့ဒီတစ်ခုတည်းပါပဲစိတ်သက်ကိုညင်းနေရတဲ့ပြဿနာပါပဲအဲ့ဒါကတော့စိတ်သက်ကိုကားစင်မှာတင်ရတာနေ့စဉ်ကိုလိုညင်းရတာခုနကကျွန်တော်နှုတ်ပတ်တော်ခံယူတဲ့ခါမှာအာမင်အာမင်ပရစ်လော့ချုံမိမိပဲလက်တွေ့ဖြတ်သန်းတဲ့ခါမှာခါတိချင်းဟာစိတ်သက်ကိုညင်းပယ်နေရတာပဲဒါကြောင့်ကျွန်တော်ဟာစိတ်သက်ကိုညင်းပယ်တဲ့ခါမှာထိုတခဲနဲ့တူတည်နောက်ပြီးလို့ရှိရင်နီကော4:30လေးကိုကျွန်တော်အရင်တော့ကအဲ့ဒီအဲ့ဒါခဏခဏပြောမှုတယ်အဲ့ဒီကျမ်းပိုက်လေးကိုလည်းပြန်ဖတ်ချင်တယ်နော်ကျွန်တော်အတွက်တကယ်ကိုအဲဒီစောက်เสียဖြစ်တဲ့ကျမ်းပိုက်လေးဖြစ်လို့ပါနီကော4:30မှာသခင်ယေရှုသည်အသက်ရှင်တော်မူကြောင်းကိုငါတို့ကိုယ်ခန္ဓာ၌ထင်ရှားသိခြင်းကယေရှု၏သေတော်မူခြင်းကိုအစဉ်မပြတ်ငါတို့၏ကိုယ်ခန္ဓာ၌
ဆောင်ရကြမည်တဲ့နော်ယေရှုရဲ့အသေးချင်းကိုကျွန်တော်ရဲ့အသက်တာမှာယူဆောင်မှာသူ့ရဲ့ရှင်ချင်းခရစ်တော်ရဲ့ရှင်ချင်းဟာကျွန်တော်ရဲ့အသက်တာမှာထင်ရှားမယ်နောက်ပြန်မှာနှစ်တိနှစ်ဆက်တဲ့မှာနော်အဲ့ဒီတပိုက်လေးကိုအနည်းငယ်ဖတ်ခြင်းနဲ့နှစ်တိနှစ်ဆက်တဲ့မှာတစ္ဆာစကားဟူမူကထိုသခင်နဲ့အတူသေးလင်အတူရှင်လိမ့်မည်တီးခံလင်သူတကင်းနဲ့အတူသိုးဆန်လိမ့်မည်ဒါကကျွန်တော်တို့ယဉ်နင်းပြီးသားပါယဉ်နင်းပြီးသားပါအဲ့တော့တည်ခြင်းမရှိရင်ရှင်ခြင်းမရှိပါဘူးเนาะမနေ့ကလည်းကျွန်တော်တို့အဲ့ဒီအသီးအကြောင်းပြောတဲ့အခါမှာဇပိသီးအကြောင်းကိုပြောကြတယ်เนาะဇပိသီးကဇပိပင်ကဟိုအခတ်ဖြစ်တဲ့ကျွန်တော်တို့ယုံကြည်သူကအပြင်အပင်ဖြစ်တဲ့ခရစ်တော်ထဲမှာတည်နေရပြန်တယ်တီနေတာတခုတည်းမရဘူးအဲ့ဒီအပင်စီမှာရှိတဲ့အစာအာဟာရတွေကိုစုပ်ယူရပြန်တယ်စုပ်ယူပြီးမှဗာပြန်လို့ရလဲအသီးတီးရပြန်တယ်တီးပြန်တော့လေသပြည့်ရေနဲ့သပြည့်ရေကဖျားကိုလည်းရှင်လန်းစေတယ်လူကိုလည်းရှင်လန်းစေဖို့ရအတွက်ထပ်ပြီးတော့မှအထုထောင်းခံရတယ်အကျိတ်ခံရတယ်အထုထောင်းခံအကျိတ်ခံပြီးတဲ့ခါမှာထွက်လာတဲ့အရည်လေးရပဲဖျားလည်းတောက်လိုက်ရင်ရှင်လန်းတယ်တဲ့လူတွေလည်းတောက်လိုက်ရင်ရှင်လန်းနေတဲ့ဒါဆိုဘုရားဟာကိုယ့်အဖင်လူမျိုးတကာကိုကောင်းကြီးပေးခြင်းနဲ့ဒါဆိုလူတွေကိုရှင်လန်းစေခြင်းနဲ့ဘုရားကိုရှင်လန်းစေခြင်းတဲ့အခါမှာအဲ့ဒါကခရစ်တော်အဖင်ပဲလူတွေရှင်လန်းမှာလေခရစ်တော်အဖင်တွေပဲလူတွေကောင်းကြီးခံစားရမှာလေခရစ်တော်အဖင်ပဲလူတွေရဲ့ဝမ်းမြောက်မှာလေဒါဆိုရင်ငါအဖင်ဆိုရင်ဘယ်လိုနည်းနဲ့မှမဖြစ်နိုင်ဘူးကျွန်တော်ရဲ့ဖြစ်ခြင်းနေရာနေ့စဉ်ထင်ရှားနေပါတယ်ဒါကြောင့်မလို့မနေ့ကညီကိုပြောသလိုမျိုးကျွန်တော်ကအာသီးပဲကောင်းတယ်ဆိုတဲ့အရာလေးကကျွန်တော်သူ့စားလိုက်တယ်အဲ့ဒါဘု து အတွက်လဲဘု து အတွက်စူတောင်းညက်တင်တာလဲလို့ပြောလိုက်တော့သူကလေအာကျွန်တော်တယောက်တည်းအတွက်ပါဆိုပြီးတော့ကျွန်တော်ပြန်စားတယ်တကယ်တမ်းကျတော့ကျွန်တော်တို့ဒီအမှုတော်ဆောင်တွေကအာသီးကောင်းတယ်လို့အာသီးကောင်းတယ်သူများကိုပြောနိုင်တယ်နော်ဒါပေမဲ့လက်တွေ့ပိုင်းဆိုင်ရာမှာအညစ်ခံတဲ့နေရာမှာကျတော့ကျွန်တော်တို့ကအညစ်မခံဘူးအညစ်မခံတဲ့အခါမှာငါစိတ်သက်ကိုဟိုငင်းမငင်းပယ်နိုင်တာလေအသက်မခံနိုင်တဲ့အခါမှာတကယ်တော့အသက်ခံတယ်ဆိုတာကနွားအသက်တာလေနော်နွားအသက်တာနွားရဲ့အသက်တာကဝန်ခံတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါဒါပေမဲ့ခံမပြောနားမထောင်လူမျိုးလည်းပြန်မဟုတ်ဘူးလေနော်အဲ့ဒါလည်းဆိုးတယ်သီလားတချို့ကလည်းဟုတ်ကဲ့ပါဟုတ်ပြီခံမပြောနားမထောင်လှုပ်ချင်လှုပ်တာမျိုးလည်းရှိသေးတယ်ကျွန်တော်လည်းတခါတလေကိုကိုကိုဟုတ်လာပြီလို့ထင်နားထောင်နေတယ်ထင်နေတာအော်ဟိုတယောက်ကလည်းတယောက်ပြောတာနားထောင်နေထင်တာဘယ်ဟုတ်မလဲ तू ကကျွေးပါစောင့်တိခံမပြောနားမထောင်ဖြစ်နေရပြီးရင် तू လှုပ်ချင်တာလှုပ်တာလေအဲ့တော့ကျွန်တော်မှလည်းတချို့တော့အားနေချက်တွေလည်းအဲ့ဒါတွေကပြန်ရှိပြန်ရောအဲ့ဒါကြပြောင်းလဲဖို့ရတော်တော်ခက်ပြန်ရောဇက်ဇက်ဇက်ပြန်ပြောတဲ့သူကလူရှိမှထင်ရှားတယ်လေနော်လူရှိမှထင်ရှားတော့သူ့ရဲ့အားနေချက်ကလူတွေကသိတော့ तू ကပြောင်းပြုတ်ပြင်ဖို့ရနည်းနည်းလွယ်တယ်လေနော်ဒါကြောင့်ကျွန်တော်တို့တယောက်ချင်းစီတဲ့မှာဒါစိတ်သက်ရဲ့တန်ဆွမ်းခြင်းကမတူကြပါဘူးကျွန်တော်ရဲ့စိတ်သက်တန်ဆွမ်းခြင်းကဘယ်အရာလဲဆိုတာကျွန်တော်တို့ပြန်လဲပြီးတော့မှဆန်းစစ်ပြီးတော့မှဝိညာဉ်ကိုမညာတဲ့ကျွန်တော်တို့ကလိကျင့်ရမယ်ဝိညာဉ်ကိုပြင်းပြင်းထန်ထန်လိကျင့်ရမယ်ဝိညာဉ်ထဲမှာဖခင်ကတောက်လောင်နေမှသာလေကျွန်တော်တို့ရဲ့ဇာတိရဲ့ဖြစ်ချင်းအမိုက်တရိုက်တွေကလောင်ကျွမ်းလောင်မြိုက်ခံပြီးတော့မှကျွန်တော်တို့အထဲကနေဖခင်ဖြစ်ချင်းကထွက်လာမှာဖြစ်တယ်အဲ့တော့ဒါဆိုရင်ဟုတ်ပြီကျွန်တော်တို့အဆုံးသတ်တော့မယ်နည်းနည်းလေးများသွားပြီအဲ့တော့အာဒံအထဲမှာဖခင်ကနေရာယူပြီးတော့မှလောကကိုအုပ်ချုပ်ချင်ပေမဲ့အာဒံအထဲမှာဖခင်နေရာမရဘာကြောင့်လဲဖခင်ကအာဒံကဖခင်နဲ့မပူပေါင်းမနဲ့လောကမှာပူပေါင်းသွားတယ်ဒါပေမဲ့လူသားယေရှုလောကမှာစံနမူနာအနေနဲ့လာတဲ့အခါမှာလူသားယေရှုကခမဲတော်เนาะသုံးပါးတပါးဖခင်ကိုခမဲတော်ကိုယာနုံးပြည့်ဝန်ခံပြီးတော့မှခမဲတော်နဲ့ပူပေါင်းခြင်းအပြင်မနတ်ကိုအောင်းနဲ့သွေးသားကိုအောင်းနဲ့လောကကိုအောင်သွားတယ်ဒါဆိုဒီကနေ့ကျွန်တော်တို့ကလေးကျွန်တော်တို့ကိုနိုင်ငံတော်เนาะနိုင်ငံတော်ခင်မှာအခုဒီညပြောတာတော့ဂျေရုရှလင်မြို့တည်အထီးတော့မဟုတ်ဘူးเนาะအနှစ်တစ်ထောင်နိုင်ငံတော်ခင်မှာကျွန်တော်တို့ကိုလေသူ့ရဲ့တွဲဖက်ဘုရင်အဖြစ်အုပ်ချုပ်ဖို့ရန်ဖခင်ကကျွန်တော်တို့ကိုပြင်ဆင်တဲ့နေရာမှာဒီကာလဟာယူကောက်ပွဲကာလဖြစ်တယ်ကျွန်တော်တို့ကိုတရက်အနှစ်တစ်ထောင်မှာတွဲဖက်ဘုရင်ခံဖြစ်ဖို့ဖခင်ခွဲကမှတ်သားထားတယ်ဒါကြောင့်မလို့ရင်မဲ့ဖို့လူသေးတယ်ဆိုရင်လေကျွန်တော်အခုကာလမှာပဲနေပြင်းပြင်းထန်ကိုခံရအောင်ခံရအောင်เนาะခံရအောင်เนาะဟိုအောင်မြင်တော့သူဖြစ်ဖို့ရန်လည်းနေ့စဉ်စိတ်သက်ကိုညင်းပြီးတော့မှလက်တွေ့ညင်းပေပြီးတော့မှလက်တွေ့ယူဆောင်ပြီးတော့မှဟိုခရစ်တော်ကိုယာနုမြင့်နေရာမှာခရစ်တော်ကိုအထက်မှာဘုရင်နေရာမှာထားပြီးတော့မှအသက်ရှင်ရအောင်ဒါဆိုရင်ကိုယ့်အထက်မှာခရစ်တော်ဒီဘုရင်နေရာမှာရမရသုံးသက်ဖို့ရန်ကကျွန်တော်ဟာစစ်မှန်သောလွတ်မြောက်ခြင်းစင်မှန်သောဝမ်းမြောက်ခြင်းလူတွေအပေါ်မှာမြင်တဲ့အမြင်ရှင်းရှင်းလားမရှင်းလားအဲ့တော့ကိုယ့်အဖြစ်အခြားသူတွေကောင်းကြီးခံစားနေရလားကိုယ့်မိသားစုတို့မှာဘယင်ခရစ်တော်အုပ်ဆိုးပြီးတော့မှညီဝင့်နေသလားဒီလက္ခဏာလေးတွေကိုပြန်လည်သုံးသပ်ပြီးတော့မှ
အာခရစ်တော်သည်ငါအထက်မှဘုရင်အဖြစ်နေရာမရဘူးဆိုရင်တရက်အနှစ်တောင်ကာလမှာခရစ်တော်ကဘုရင်ခံမယွေဘူးအခုမှဘုရင်အဖြစ်မှဟိုကျွန်တော်အခွင့်မပေးတာဟိုမှာ तू လက်ထောက်ဆိုရင် तू လှုပ်ချင်လှုပ်မယ်ကျွန်တော်လှုပ်ချင်လှုပ်မယ်ဆိုတော့ तू မယွေဘူးလေနော်ငါငါ့ကိုယေရှုကဘုရင်နေရာမှာခံထားတာကွာဒီနေကငါ့ကိုဖျားပေးထားတာခရစ်တော်ပေးထားတာကွာဆိုရင် तू ကလှုပ်အုပ်ချုပ်ချင်တယ်လို့အုပ်ချုပ်တော့မှာလေဒါကြောင့်မလို့အခုခေတ်ဒီခရစ်တော်ကိုဘယင်အဖြစ်ဝန်ခံတော့တူတော့သူကိုသာတရက်မှာအနှစ်တောင်မှာဘယင်ကံနေရမှာဖျားထားမှာဖြစ်အောင်နေ့စဉ်ငါ့ဘယင်ဘသူလဲငါ့ကိုအုပ်ချုပ်နေတာဘသူလဲငါ့သခင်ဘသူလဲငါ့မိသားစုကိုအုပ်ချုပ်နေတာဘသူလဲဆိုတာသုံးသပ်ပြီးတော့မှအသက်ရှင်ကြဖို့ရန်ကျွန်တော်ပြန်စီစဉ်ပါတယ်လို့တိဆောက်ပါတယ်လို့အာမင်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 